ဘဝနိဂုံးတေဆုံးခြင်းအကြောင်းတရားလေးသနာတော်သမိတ္တဝတ္တသင်္ခါအကျံဝိဓိမုတ်ပိုင်းဘုံပိုင်းမှာဘဝနိဂုံးတေဆုံးခြင်းအကြောင်းဆိုတာအခန္ဓာကဏ္ဍအနေနဲ့ပါဘဝတစ်ခုရလာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်း ဒီကောင်းအနေနဲ့ဘဝတစ်ခုရဲ့ဒီကောင်းအနေနဲ့သေဆုံးခြင်းနဲ့ယဉ်ဆိုင်ကြရဘယ်ရာပဲဖြစ်ဖြစ်စလာပြီဆိုလို့ရှိရင်အဆုံးနဲ့ပဲယဉ်ဆိုင်ကြရမှာရာခသိဟာအစရှိရင်အဆုံးရှိတာပဲအဖြစ်ရှိရင်ပြည့်ရှိတယ်အတက်ရှိရင်အကျရှိပဲ ညူပြင်းရှင်အိုမင်းရှင်ရောဂါရခြင်းရှိမယ်ဆိုတာမရှောင်လွဲနိုင်တဲ့သဘာဝတရားလေးပဲဘဝမှာမွေးဖွားခြင်းရှိတယ်လို့သေဆုံးခြင်းဆိုတာနဲ့အဆုံးသတ်ကြရတယ်ဒီသတ္တဝါမှာပဲဖြစ်ဖြစ်ဘဝတစ်ခုရလာပြီဆိုလို့ရှိရင်ဘဝခရီးအချိန်ပိုင်းအတွင်းမှာ ဘဝတစ်ခုရဲ့အဆုံးဒီကုန်းဆိုတာရောက်ရှိပြီးတော့သွားကြတာခီးသွားနေတဲ့လူတွေဟာလည်းပဲခီးလမ်းဆုံးပန်းတိုင် destination ဆိုတာရှိတာရှိပဲခီးသွားတော့ခီးဆုံးဆိုတာရှိတာရှိပဲမြေထားစီရင်လည်းမြေထားလမ်းရဲ့ခီးဆုံးဆိုတာရှိတယ်ယထာကားစီရင်လည်းကားလမ်းရဲ့ခီးဆုံးဆိုတာရှိတယ်လေညာနဲ့သွားလို့ရှိရင်လည်းလေညာရဲ့ခီးဆုံးဆိုတာရှိတယ် လေနဲ့သွားလို့ရှိရင်လေရဲ့ခီးဆုံးသင်္ဘောနဲ့သွားရင်လည်းသင်္ဘောရဲ့ခီးဆုံးဆိုတာအလုံးဟာခီးသွားနေကြတဲ့ပုဂ္ဂိုလ်ရဲ့ပုဂ္ဂိုလ်ဟာခီးဆုံးဆိုတဲ့နေရာမှာရှိကိုရှိရအဲဒါလို့လူဘဝရဲ့ဒီကုန်းမှာသေဆုံးခြင်းဆိုတာဟာဘဝတစ်ခုဆုံးသတ်တာဖြစ်လို့ဘဝဒီကုန်းလို့ဘဝတစ်ခုရဲ့ဒီကုန်းခီးဆုံးမယ် ဘဝခရီးကိုမိခင်ရဲ့ဝန်ထဲကနေစတင်ပြီးတော့ဘဝခရီးကိုမိခင်ရဲ့ဝန်ထဲကစတင်ပြီးတော့ရှောင်းလန်းလာခဲ့ကြတာနောက်ဆုံးမှာသေဆုံးခြင်းမှာပဲအဆုံးသတ်တယ်ဒါကြောင့်မို့မရဏပရိယောသနံဇီဝိတံဇီဝိတံတတ္တဝါရီရဲ့အသက်ဟာမရဏပရိယောသနံသေခြင်းမှာပဲအဆုံးသတ်တယ် မဆုံးတဲ့နေရာလို့ရှိကုန်ရှိနော်အရာကသိမ့်မှာအစရှိရင်အဆုံးရှိတာလေသရပရိယောနာယုပနံယုပနံနုပြူခြင်းဟာလည်းပဲသရပရိယောနာအုံမင်းခြင်းမှာပဲဆုံးတယ်စမ်းကြဲပဲကလေးတွေနဲ့တော့ဒါကြောင့်မို့လို့ ဘဝဆိုတာခန္ဓာငါးပါးရထားတဲ့ဖြစ်စဉ်ကလေးတစ်ခုဘဝနဲ့တဘဝတဘဝနဲ့တဘဝမတူညီတဲ့ကံအကြောင်းတရားတွေကြောင့်မတူညီတဲ့အခြေအနေတွေကိုတွေးရှိကြုံတွေ့နေရခံစားရတဲ့ဘဝကလေးတစ်ခုအတိုင်းအတာလေးတစ်ခုထို့အတိုင်းအတာလေးတစ်ခုဟာအစရှိတယ်လို့အဆုံးလည်းပဲရှိတယ်တဲ့အဲ့ဒီအဆုံးဟာဘဝတစ်ခုရဲ့ဏီကုံးသေဆုံးရင်ပဲ ဆိုလိုတာကစလာပြီဆိုလို့ရှိရင်အဆုံးတစ်ခုတော့ရှိမှာပဲအဲ့တော့အပြန်အားဖြင့်စဉ်းစားကြည့်မယ်ဆိုရင်လုံးဝမဆဘူးဆိုရင်အစမရှိလို့ရှိရင်အဆုံးရောရှိနိုင်မှာမလားရှိပါပါဘုရားဒါကြောင့်ဝေမျက်စောပြားကအစရှိရင်တော့အဆုံးရှိလာမှာဆိုတော့အစမရှိဘူးဆိုလို့ဇာတိပစ္ဆေယဇရာမရဏဝိမွာခြင်းဟာဒီဥခြင်း ဝိပွားခြင်းကြောင့်ဥခြင်းနဲ့သိခြင်းဟာဖြစ်ပေါ်လာမရဏတံဟိဇီဝိတံဇီဝိတံတတ္တဝါရီရဲ့အသက်ဟာမရဏတံသိခြင်းမှာပဲဆုံးတယ်ဘဝတစ်ခုရဲ့ဏီကုံသိခြင်းမှာဆုံးသတ်တယ်ဆိုတော့တတ္တဝါရီဘာကြောင့်သိနေကြသလဲသေဘုံသိနည်းကဘယ်လိုမျိုးရှိသလဲ လောကမှာသေဘုံသေနည်းအမျိုးမျိုးရှိတဲ့အတွက်အဘိဓမ္မာသတိဓမ္မာသင်္ဃာချမ်းအရာပြောရမယ်ဆိုရင်
ပေမှုတတ္တဝါတို့သိတာကအချင်းဒီ၄ရအကြောင်းလေးမျိုးရှိတယ်လို့ပြောတာအကြောင်းလေးမျိုးရှိတယ်တဲ့ဘဝကုဏီကုန်းချွာတာသေဆုံးတာအကြောင်းလေးမျိုးရှိတယ်နံပါတ်၁ကအာယုခယသမထတဲ့တဏ္ဍခုကုံဆုံးသွားတာ သမထတဲ့တဏ္ဍခုကုံဆုံးသွားလို့သိတာအာယုခယအာယုဆိုတာတဏ္ဍခယဆိုတာကုံဆုံးသွားတာတဏ္ဍကုံလို့သိတာအဲ့ဒါကအကြောင်းလို့သိနေစီလို့သိတယ်လို့ပြောလို့ရမှာပေါ့နော်ဒုရိမတဏ္ဍဆိုတာရှိတယ်ဒုရိယတဏ္ဍဟာအတိတ်ကြမရှိဘူးရှည်တဲ့ခါရှည်တယ်တူတဲ့ခါတူတယ် အရှိတုသမ္မထားတဲ့သူရဲ့တို့အရှိတုဖြစ်ပေါ်နေခြင်းဟာတခင်ရည်တွေကပြောခဲ့တယ်လို့ပဲဥတုနဲ့အာဟာရကအဆုံးဖြတ်ပြီးသွားတာဥတုနဲ့အာဟာရလူရဲ့တဏ္ဍာမှာရှိတဲ့ဥတုအာဟာရလူတွေမိခိုးနေကြတဲ့ဥတုနဲ့အာဟာရတို့ဥတုအာဟာရနဲ့ရပေါင်းဆက်ထားတဲ့အခြေအနေပေါ်မှာ လူရဲ့ဘဝဟာယတိနေတာဖြစ်သောကြောင့်ဇေဝရအားဖြင့်လူရဲ့တက်တန်းစုကိုသတ်မှတ်ပြီးတော့ပြောကြရတယ်လူတွေမှာလူရဲ့တက်တန်းဟာအစဉ်အမြဲသတ်မှတ်ထားတာမရှိဘူးတဲ့ဘာဖြစ်လို့ရောဆိုလို့ရှိရင်လူတစ်ပိုင်းချောင်းကိုပြန်ကြည့်လို့ရှိရင်လူတွေဟာတစ်ချိန်တည်းမှာရေကွက်လို့မရတော့အောင် အသက်တွေတိတ်ပြီးတော့ရှင်းနေတဲ့အသင်္ချေတန်းဆိုတာလေလူရရောက်ခဲ့ဘူးလေနော်အသက်ရှိတဲ့အတန်းသူအသက်ရှိတဲ့အတန်းကတပြည်းပြည်းဆိုးရုံလာတဲ့အခါကျတော့တသိန်းတန်းတသိန်းတန်းကနေပြီး၈000တန်း၈000တန်းကနေပြီးတော့ရောက်လာလိုက်တာ၆000တန်းတပြည်းပြည်းနောက်ဆုံးကျတော့တရာတန်းတရာတန်းကနေနောက်ဆယ်နှစ်တန်း ဆန္ဒတန်းကနေတခါပြန်ပြီးတော့လူရဲ့တက်တန်းဟာရွေးရှားသွားပြန်တယ်အနည်းငယ်၁၀နှစ်၂၀အနည်းကြီးတော့၄၀ဆိုပြီးတော့ခေါချိုးခေါချိုးလူရဲ့တက်တန်းအတက်သွားတာမရေမတွက်နိုင်တော့တက်ရှည်သွားပြန်တယ်လူရဲ့တက်တန်းဟာတက်လိုက်ကြလိုက်အချိန်လေးတွေပေါ်မှာဘူတည်ပြီးတော့တက်ချင်ကြနေတယ်လို့ရှိ အခုတဏ္ဍဟာဆုံးယူနေတဲ့အတိုင်းအတာတစ်ခုလို့ဒီလိုပြောရအောင်လူရဲ့တဏ္ဍဟာဆုံးယူနေတယ်ဘာကြောင့်ဆုံးယူတာတော့ဆိုတော့အဓိကအကြောင်းကလူရဲ့တဏ္ဍမှာဖြစ်တဲ့အကုသိုလ်တရားတွေကြီးထွားလာမှုကြီးထွားလာမှုကြောင့်လူရဲ့တဏ္ဍဟာတပြည်းပြည်းဆုံးရှုံးအကုသိုလ်တွေကြီးထွားလာတာနဲ့လူတွေဘာဖြစ်လို့ဆုံးယူရတယ်လဲတဏ္ဍကဘာလို့တူရရတယ်လဲလို့ဆိုလို့ရှိရင် လူရဲ့တဏ္ဍာဖြစ်တဲ့အကုသိုလ်တွေကြောင့်ကုသိုလ်တွေပြက်လာတယ်ကုသိုလ်တွေပြက်လာတဲ့အတွက်ကြောင့်အာဟာရတွေကအစီအောဆံနည်းလာတယ်အဲ့ဒီကုသိုလ်ကိုမီးပြီးတော့အဲ့ဒီအာဟာရတွေကိုမီးကိုစားတော့နေရတဲ့လူတွေရဲ့တဏ္ဍာလည်းရောကြလာတယ်အကြောင်းအကျိုးကအဲ့ဒါလိုဆက်ပြီးတော့နေတာမကောင်းတဲ့ညာလေးကမှ ပြီးပွင့်ကြတဲ့အာဟာရတွေကိုစားသုံးလို့ရှိရင်သူအာဟာရဓာတ်တွေဟာလူတွေရဲ့အသက်ကိုနှစ်ပေါင်းများစွာကြာအောင်ထိန်းထားနိုင်သောမရှိဘူးတဲ့။တပ္ပိတ္တအာဟာရဖြစ်ဒီကတတ္တဝါအလုံးဟာအာဟာရကြောင့်တည်တံ့ပြီးတော့နေကြရတာ။အာဟာရကြောင့်တည်တံ့ပြီးတော့နေရတာဆိုအာဟာရကမထောက်ပံ့နိုင်ဘူးဆိုရင်တတ္တဝါတွေမတည်တံ့နိုင်ဘူး။ ဒါကြောင့်မို့လို့တဖြည်းဖြည်းရောကြလာတဲ့တဏ္ဍဒီရောကြလာတဲ့တဏ္ဍဟာလူတွေရဲ့ကံကြမ္မာပေါ်မှာမိတည်ပြီးတော့နေတော့ကောင်းတဲ့ကံတွေလူများစုကကောင်းတဲ့ကံတွေကောင်းတဲ့စိတ်ထားတွေမွေးလာလို့ကောင်းတဲ့ကံတွေပူများလာပြန်ပြီဆိုလို့ရှိရင်လည်းပဲဥရုတွေရဲ့ပြောင်းလဲချက်အာရတွေရဲ့အစီအောစာပြေဝလာချက်ကြောင့်လူရဲ့တဏ္ဍဟာတဖြည်းဖြည်းတက်သွားတယ် တက်တော်ပြီနောက်ဆုံးမှာပြန်ကြလာတဲ့အချိန်အနည်း၈000တန်းရောက်ပြီဆိုလို့ရှိရင်ဘဒ္ဒကဝါမှာ၅၀မြောက်ဖြစ်တဲ့ရတိမိတ္တရမြတ်စွာဘုရားဆံပွင့်မယ်လို့ဒီလိုဆို
พยายามหาตักกันมาไม่รอดมาไม่ป่วยหมดสุขกัจจังมาป่วยดุริยะตะดาตะไล่จ้าได้ชื่อได้ใช่มั้ยจ้าละได้ไปเอริโลจ้าได้ไปมาเลยเว้ยสุขละได้ไปมาเลยเว้ยตะไต้จ้ามาจ้าละได้ไปอ่ะอเมญซုံးตะไต้จ้าอเนซုံးเตยจ้าเอริจ้ามาไม่ป่วยเลยเตยจ้าออกจ้าตัวอย่างรู้สิเนี่ยพยายามไม่ป่วยไหน ဘာလို့မပွင့်တော့လို့ဆိုလို့ရှိရင်ထိုချိန်ကျလူတွေရဲ့တဏှာမှာလောဘတွေဒေါသတွေမောဟတွေကကြီးဆိုးနေတဲ့အတွက်ကြောင့်တရားမှကိုပေါ်ပြဖို့ရခက်ခဲသွားတယ်ခန္ဓာကြီးတွေအားနေသွားတရားကိုသိဖို့အသိဉာဏ်တွေအားနေသွားခဏခေတ္တမှာပြန်ပြီးတော့စဉ်းစားကြည့်ဒီခဏခေတ္တမှာ ดุริยะสาวกณีเนี่ยลงมาပြီးတော့နေကြရသည်တဲ့ကြောင့်တရားတော်မှာအထုတ်ဖို့ဆိုတာအမြဲတမ်းအခွင့်ရည်နေလားဒုရိယစိတ်တွေကကျောင်းရစိတ်တွေပို့ပြီးတော့များလားဒါကဘာကိုခြုံပြီးတော့ပြောတာเนาะဒါကဘာလုံးကိုခြုံပြီးတော့ပြောမယ်ဆိုလို့ရှိရင်ဒုရိယရဲ့အခြေတည်ရရတာလုံးခဲ့တဲ့အနှစ်၄၀ကားစက်လောက်နေမတူဘူးအများကြီးကြောင်းနေသွားပြီအများကြီးကြောင်းနေသွားပြီ တော့ငါ့ရဲ့အနှစ်၄၅၀လောက်တုန်းကဒုရိယစိတ်ဓာတ်ကအေးချမ်းငြိမ့်တဲ့ငြိမ့်တတ်မှုရှိတော်တဲ့ဒီကလေးခင်မှာပို့ပြီးတော့ပူလောင်လာလောဘတွေပုံများလာတယ်ဒေါသတွေပုံများလာမကြောက်ဘူးကလေးခွန်ကြီးတို့တပွားနေမှာပဲမကြောက်ဘူးတဲ့အခြေတည်ဆိုးတွေအခုကြားရအားလုံးလည်းသိကြတဲ့အတိုင်းဒီကလေးခင်မှာပေါ်လာတာဒါရာရစ်စန်းနဲ့အကျမ်းဖက်ဝါဒတယ်ဒါရာရစ်အကျမ်းဖက်သမားတယ် ကျမ်းမြတ်သမားတို့ကျမ်းမြတ်ဝါဒလို့ဆိုတာဘယ်သူမှမရှောင်ဘူးပြည်သမားလူတွေများလူမှန်သမားကိုဒုက္ခပေးတဲ့ဝါဒမျိုးဖြစ်လာခုရှိတော့ကဒီလိုဟာမျိုးမဟုတ်ဘူးလူချင်းချင်းမုန်းလို့တတ်ချင်တတ်နိုင်မယ်ရသောမှုကျွလို့မရှင်ကျွလို့မနေမယ်တသောလူကတော့အကြောင်းရွေချက်တစ်ခုနဲ့လုံးတာဖြစ်အခုကျတော့အဲ့ဒီလိုမဟုတ်ဘူး ကိုယ်တိရလူရောမတိရလူရောအပြင်ကင်းလူရောအပြင်မကင်းလူရောအားလုံးရောပြီးတော့သူတေတေဆိုတာမျိုးတွေစိတ်တက်ဒီဝင်လာတယ်ဆိုတော့တိတ်ကောအာဂတောအလွန်ကျင်းထန်တဲ့အာဂတတော့ဒီလိုပြောတယ်လူရဲ့စိတ်ထဲမှာအဲ့ဒါကြီးကိန်းကောင်းကိန်းကောင်းတာကတဖြည်းဖြည်းများလာတယ်ရောသွားတယ်လို့မရှိဘူးနော်ရောသွားတယ်မရှိဘူး တနေ့ရတနေ့ရမှာတော့ရောပါနေတာရှိကောင်းရှိမယ်နေရာတိုင်းမှာလုံယုံရေးဆိုတာအတော့လင်ညာနဲ့ခီးသွားတဲ့ပုံကိုယ်တိုင်းဒါကိုတတိထားမိလိုက်တယ်လင်ညာနဲ့ခီးသွားလို့ရှိရင်အိုးချက်ကင်းစွာအမျိုးမျိုးပဲဘိုးလိုချက်ဒီလိုချက်တချို့နိုင်ငံများဆိုလို့ရှိရင်အဲ့ဒီစက်နဲ့ချက်ကင်းလုံးလိုက်လို့ရှိရင်အကုန်လုံးအဝတ်စားပါ냐 မိမွေးတိုင်းဖာမွေးတိုင်းရုပ်ပုံထင်အောင်စက်ကရိယာလေးတည်ထွင်ပြီးတော့ထားအဲ့ဒီစက်တွေတောင်တတ်ဆင်ပြီးတော့ထားမျိုးမျိုးလင်ညာနဲ့ခရီးသွားမှလုံယုံရေးကပို့ပြီးတင်းကျပ်လာတယ်ဆိုတာ၄ကိုသိတာလားဒါကြောင့်မို့လို့လုံယုံရေးတင်းကျပ်လာတယ်ဆိုတာကအန္တရာယ်များလာပြီဆိုတဲ့အတိတ်ပဲကိုဖော်ပြနေတယ် ยีบินล้างช่องอมล่ะยีบินล้างช่องมั้ยဆိုလို့ရှင်ဟိုနေကြတွေလားအန္တရာယ်ရှိတဲ့နေရာတွေမှာဆိုလို့ရှင်မိုင်းပုံတက်နေပြီမှာအလွန်ကြောက်နေရတယ်နေထားတယ်ဘယ်နေရာမှာအန္တရာယ်မကင်းဘူးသေချာစဉ်းစားကြည့်ကောင်းကင်ကသွားတဲ့အန္တရာယ်မကင်းဘူးယေပင်ကလမ်းလျှောက်တဲ့အန္တရာယ်မကင်းဘူးရေထဲသွားပြန်တော့လည်းအန္တရာယ်မကင်းဘူးအဲ့တော့လူလောကကြီးက တော့တော့မောဟကြီးကြီးမားလာလို့ကြီးထွားလာလို့ဆုပ်ပြပြလာတဲ့ဆိုတာဒါသေချာပဲအချက်တစ်ခုပဲမဲ့တဲ့ပြင်းပြင်းနဲ့ဆင်ရှင်သုံးသက်ပြီးတော့ကြီးပဲဆိုလို့ရှင်အေးချမ်းမှုဆိုရင်နှလုံးရဲ့အေးချမ်းမှုဆိုရင်မတန်သေးလားနှလုံးရဲ့အေးချမ်းမှုဆိုရင်မတန်သေးလားလူသားသားမှာလူရည်ရှင်ပြိုင်မှုတွေများလားစီးပွားတုတ်တက်လာလေလေတစ်ဖက်ကရှင်ပြိုင်မှုတွေများလား အင်္ဂလိပ်လိုတော့တင်းရှင်းခေါ်တာတုတ်တက်ကြီးထွားလာလို့ရှိရင်တင်းရှင်းတွေပုံများလာတယ်လို့ပြောတယ်။ညံညံတုတ်တက်လေးတင်းရှင်းများလေးစီးပွားဥစ္စာတုတ်တက်လေးတင်းရှင်းများလေးတွေပဲလူတွေမှာပုံပြီးတော့ငြင်းညာတော့မဟုတ်
ဘယ်တော့တော့ထင်ကောင်းထင်လိမ့်မယ်အေးမတောင်းမတမကြောင်းကြစီးပွားဥစ္စာတွေဖြစ်ထွန်းလို့ပတ်စံတွေများများရှိဆန္ဒသာသာနေရရယ်စိတ်အေးလေးနေရမယ်လို့ဒီလိုထင်ကောင်းထင်လိမ့်မဟုတ်ဘူးချမ်းသာတယ်လို့ကပုံပြီးတော့တင်းရှင်းများတယ်နော်တင်းရှင်းများတယ်ဒါတော့ကမှခွက်ကလေးပေးချပြီးတော့လမ်းမမှာအိတ်လို့ရတယ်အဲ့ဒါချမ်းသာတယ်လို့ကပဲအေးရမယ်အဲ့ဒီနေရာမျိုးတင်းရှင်းပုံများတယ်ပေါ့ ဒီဝိတုတ္တလာရဆိုရင်တစ်ဖက်ကနေပြီးတော့เจ้าญาစိတ်တွေကိုတိုးလာတယ်ဆိုတာထင်ရှားတယ်အဲ့ဒီเจ้าญาစိတ်တွေဆိုတာကူပန်တတ်တဲ့စိတ်တွေเจ้าญาတဲ့ကူပန်တယ်ဆိုတာဘာပြောတာလဲဆိုရင်ဒေါမနတ္တဒေါမနတ္တဆိုတာဒေါမနတ္တဆိုတဲ့သဘာဝတရားဟာဒေါသမှုစိတ်မှာရှင်ပြီးတော့ဖြစ်တာဒေါသနဲ့ရှင်တွဲပြီးတော့လာတဲ့ကူပန်เจ้าญาမှုဆို ဒေါသတွေဖြစ်နေတယ်လူတွေကစိတ်ဆိုးမှဒေါသဖြစ်တယ်ထင်တယ်မဟုတ်ဘူးကြောက်နေရရင်လည်းပဲဒေါသပဲကြောက်ထားလဲဒေါသစမုံးတိရတယ်ဒေါသမဟုတ်ဘူးစိတ်ဆိုးတာရင်ဒေါသမဟုတ်ဘူးကြောက်ထားလဲဒေါသပဲဒါကြောင့်မလို့ဟိတ်ဒရက်ဖီးယားအန်ဂါဒေါသနဲ့ပတ်သက်ပြီးတော့အင်းကြီးကိုပြန်ကြဟိတ်ဒရက်တစ်ခုတည်းရင်ဒေါသမဟုတ်ဖီးယားလဲဒေါသပဲ ဆိုရင်နေကြတယ်ကြောက်နဲ့နေကြတယ်ဒေါသနဲ့ရှင်တွဲပြီးတော့ဖြစ်ပေါ်လာတဲ့စိတ်အခြေအနေအဲ့ဒီစိတ်အခြေအနေတွေဖြစ်ပေါ်လာလို့ရှိရင်အစ်စကူမိုင်းဆိုတာဆုံးရှုံးသွားတယ်အဲ့တော့ခန္ဓာကိုယ်ကထွက်လာတဲ့ကမိကယ်တွေဓာတ်ငွေတွေကလည်းဘယ်အေးချမ်းနိုင်တော့မလဲမအေးချမ်းနိုင်တဲ့အကြောင်းကဘာကြီးကပူပူပြီးတော့ပူလာတဲ့ဆိုတာဘယ်လိုကြောင့်ပူလေးပူလို့ပူတာနော်လူတွေပူလားမပူလား
ဒါရီကကျိုးချောင်းအနေနဲ့ဆက်သွဲပြီးတော့နေတာဆက်သွဲပြီးတော့နေတာကာမပစ္စယဥဒုသမုဋ္ဌာန်ကံကိုအခြေခံပြီးတော့ယာလီဥဒုတွေပြောင်းသွဲယာလီဥဒုကိုမြည်ပြီးတော့ဥဒုပုံမြည်ပြီးအာရဒတ္တတွေပြောင်းတယ်အာရဒတ္တတွေကိုမြည်နေရတဲ့လူရဲ့တဏ္ဍာဆောယုံမှုဆိုတာတို့တဲ့မှုဆိုတာလာပဲဒီလိုဖြစ်တာ အာယုဘမာနခန္ဓာနာယနေမောနတိလို့ဆိုရတဲ့တဏ္ဍရဲ့အရေအတွက်ကဏ္ဍမမြဲဘူးတဲ့ဘာလို့မမြဲလဲဆိုရင်ခန္ဓာလို့ဥဒ္ဒအာရဘုံမှာမိတီလူတွေရဲ့ကံကြမ္မာကိုအဖြစ်ပြုတဲ့ဥဒ္ဒအာရဘုံမှာမိတီပြီးတော့လူတွေရဲ့တဏ္ဍကတိုးလိုက်တက်လိုက်ကြလိုက်ဒီလိုနှမျိုးကြုံနေလို့မမြဲဘူးတဏ္ဍစိတ်လို့သိသွားတယ်တရားတန်းမှာဆိုရင် တရားတန်းလို့ခေါ်တာဟာတရားတည်တည်ကိုပြောတာမဟုတ်တရားတည်တည်ကိုပြောတာမဟုတ်ဘုဒ္ဓတရားဆိုရေဝန်ရ19ခုတရားရှင်းရှင်းရှင်းပဲတရား20ရှင်းရှင်းရှင်းပဲတရားတန်းမှာပဲတရား60လောက်ရှင်းရှင်းရှင်းတယ်နော်သို့တော့200ထိအောင်ရောက်ဖို့ဆိုတာအမှန်ခဲသေးတော်ပြီဒီအောင်ရောကြပြီးတော့လာတယ် ရင်60ကျော်ဆိုသွားကုန်냐เนาะအဲ့ဒါကြောင့်မလို့တချို့က95တန်းလို့ဒီလိုသတ်မှတ်တယ်95တန်းဘာလို့လို့ဆိုရင်အသက်50လောက်60လောက်ဆိုရင်ဘိုးကြီးဖိုင်းဖြစ်လာ95တန်းဆိုလို့ရှိရင်တော်တော်ကိုအသက်ကကြီးသွားပြီလို့အေးတက်တန်းကုန်လို့ရှိရင်တော့လေဘယ်လိုပဲဖြစ်ဖြစ်ဘဝတစ်ခုမှာဒီကုန်းချုပ်ပြီးတော့သေဆုံးရမှာပဲ တန်တန်ကုန်လို့တည်တာအာယုခရလို့ခေါ်တယ်ရှေးရခင်မှာတော့ရှေးတာရှိတယ်သို့သောတက်တန်းတူရခေတ်မှာဈေးဝါးတွေဓာတ်စာတွေနဲ့နည်းမျိုးမျိုးနဲ့တက်တန်းရှေးကိုကြိုးစားနေတဲ့လူတွေလည်းရှိတယ်သို့သောအောင်မြင်တယ်လို့တော့မကြားရဘူးเนาะအောင်မြင်တယ်လို့တော့မကြားရဘူးရတနာရဏစီရီတို့ တတ်တယ်လို့အားကုန်ပြီးတော့အသက်ရှင်ကိုကြိုးစားကြဘယ်လိုပဲကြိုးစားကြိုးစားမြတ်စွာဘုရားတောင်းပါပဲဒီတရားတော်မှာလူဖြစ်လာရသည့်အတွက်ကြောင့်မြတ်စွာဘုရားရဲ့ကုသိုလ်ကံကိုကြောင်းမယ်ဆိုလို့ရှင်အသင်ခြေကြီးအောင်နေနိုင်တဲ့ကံရှိတော်လည်းပဲကုသိုလ်အာရဆိုတဲ့အကြောင်းပေါ်မှာအခြေပြုနေရသည့်လူရဲ့တရားအတိုင်းပဲမြတ်စွာဘုရားတောင်းသက်တော်ရှင်းစင်ကြ ပြိဋိဘံသံသွားရတယ်အာယုခေယသတ္တံကုန်လို့တည်တယ်ဒါရိုးရသေးတယ်ပေါ့
ยุติเลยรู้เปล่าตะจิรุติเลยรู้เปล่าโดยเราเตมีဆိုလို့ရှင်တော့အကြောင်းတစ်ခုကိုတော့လာတာပေါ့အကြောင်းတစ်ခုကိုတော့လာတတ်တယ်ဒီဘုရားအကြောင်းတစ်ခုဖြစ်လာတတ်တယ်အာယုခေယဒါကိုလည်းပဲဆင်ញင်စဉ်းစားပြီးတော့ထားတဲ့အချက်တစ်ခုပဲဘဝအရေးဝယ်ထားရတွေးထားရမယ့်အချက်များလို့ဆိုပြီးတော့ဘုန်းကြီးတွေဟောထားတဲ့တရား มรณธรรมมีมรณนาติโตสุดาอาติจินทบอชื่อเตจินสุดะตบาวะโหงาจ่อဖြတ်ပြီးတော့မသွားနိုင်ဘူးခုံကျော်လို့မရဘူးလို့ဆိုတဲ့အချက်ကိုတွေးရမယ်တွေးပဲပြည်ရမြတ်စွာဘုရားကအဘိန္နံပစ္စဝေကိတံအဘိန္နဆိုမပြတ်မနာဆင်ញင်ပေးရတယ်ဒီလိုဆင်ញင်ပေးတာအကျိုးရှိရှင်းစရာတော့ဤတွေကလည်းဒါကြောင့်မလို့သုံးပါဩဝါဒပေးထားတာရှိတယ် တိကျင်းတပါဣတရားကစီးပွားများများအကျိုးဆောင်နေဦးအောင်အောင်းမေစီပြန်းညာစီးပွားလို့ဆိုတာတိကျုပ်စာတွေတိုးတက်တာကိုပြောတာမဟုတ်ဘူးနော်စီးပွားဆိုတာအကျိုးတွေဖြစ်ထွန်းစေနိုင်တယ်လို့ပြောတာတိကျင်းတပါဣတရားကစီးပွားများများအကျိုးတရားတွေများများပြားစွာရတယ်ဒီဘဝတွေပဲဘာအကျိုးရအောင်ဆိုလို့ရှင်တည်ဆုံးတဲ့အခါမှာရဲရဲဝံဝံတည်ဆုံးဝံနဲ့ပေါ့ တည်ခြင်းတရားကိုရင်ဆိုင်ဝတ်တယ်အဲ့ဒီရင်ဆိုင်ဝတ်တာမကြောက်မရွံ့ရင်ဆိုင်ဝတ်တာကအကျိုးကျေးဇူးတစ်ခုပဲကြောက်ကြောက်လန့်လန့်နဲ့သိသွားရတဲ့ပုဂ္ဂိုလ်တရားဘယ်လိုလုပ်ပြီးကောင်းရသလဲရောင်းတယ်အေးချမ်းချမ်းလုံးနိုင်မှာမဟုတ်ဘူးတဲ့ဒါကြောင့်မို့တည်ခြင်းတရားကိုရဲရဲဝံဝံပြုံးပြုံးရွှင်ရွှင်နဲ့တည်ခြင်းတရားကိုရင်ဆိုင်သွားနိုင်အောင်လေ့ကျင့်ထားရမယ်လို့ ပြောတယ်ဆိုအမင်္ဂလာလို့ထင်ကြရအမင်္ဂလာဆိုတာအဲ့ဒါခေါ်တာမဟုတ်ဘူးအကုသိုလ်လုပ်နေတာမှအမင်္ဂလာအစစ်သို့သောအကုသိုလ်လုပ်တာကြတော့အမင်္ဂလာလို့မထင်ဘူးမင်္ဂလာထင်နေသေးတယ်ပေးတာတက်တော့အမင်္ဂလာလို့ထင်တယ်ဟေး တိကျင်းကြောင့်ပြောလို့ရှင်သမိတ်မရှိသမာမရှိလို့လူတွေကပြောကြတယ်နော်မှန်ပါပါမြတ်စွာဘုရားကတော့တိကျင်းတပါဣတရားကစီးပွားများများအကျိုးဆောင်သည်အိုအောင်အောင်းမေစီးပြန်များစွာတသက်လုံးစီးပြန်လို့ဒီလိုပြောတာစီးပြန်တာစီးပြန်ခိုင်းတာစီးပြန်တယ်ဆိုတာစိတ်ကိုလေ့ကျင့်ပေးတာအာရုံကြီးမြတ်စွာဘုရားကြွားပြီးတော့တရားဟောတယ်မရဏတတိကမ္မထံကိုဟောခဲ့တာ အဲ့လိုမရဏတတိကမ္မထံဟောရတယ်မှာပိဋကတ်ထဲမှာထောင်ဝန်းများစွာသောပိဋကတ်တွေလာပြီးတော့နာပြီပဲလို့ဆရာဟောတဲ့မရဏတတိဘာဝနာကိုလေ့ကျင့်တဲ့ပုဂ္ဂိုလ်တယောက်တည်းပဲရှိတယ်။ကျန်တဲ့ပုဂ္ဂိုလ်တွေမလေ့ကျင့်ကြဘူး။ဟောပြီးနာပြီးပြောက်သွားကြတယ်။လေ့ကျင့်တာကတော့အဲ့ဒါရက်ကန်းဒီမရဲ့ရက်ကန်းတဲ့ရဲ့သမီးကလေးအမျိုးသမီးလေးတယောက်ပဲ။မြတ်စွာဘုရားဟောထားတဲ့တရားကို ဆွေဆွေညင်ညင်မှတ်သားပြီးတော့တည်ခြင်းတရားကိုအမြဲတမ်းဆင်ခြင်သုံးတတ်တယ်ဒုတိယဝင်ရှိတယ်။ဒါကြောင့်မို့မြတ်စွာဘုရားကြွလာလို့မိဂုံမိတဲ့အခါကျတော့အမှန်ဖြေတိုင်တာသူတယောက်မှရှိရဲ့ဉာဏ်နဲ့လူတွေကမဖြေရမှမသိဘူးဖြေလိုက်ရင်အမှားကြီးပဲကုန်။မိဂုံလို့အာရုံသိကြတဲ့အတိုင်းဒီလိုသမီးလေးလာတဲ့အခါကျမှမြတ်စွာဘုရားကသူ့နာလာဖို့ဆန်းပြလိုက်တော့ ရဲ့ရောင်ပြတော့အမျိုးသမီးကဘုရားနာလေးဖြစ်အောင်လာပြီးမြတ်စွာဘုရားကမေးတယ်။ဘယ်ကလာတာတော့လို့မေးတယ်။အိုးတည်ခြင်းတရားကိုဆင်ញင်စဉ်းစားမှုမပြုတဲ့ပုဂ္ဂိုလ်တွေကတော့အိမ်ကလာတယ်လို့ပဲထင်တာ။မြတ်စွာဘုရားကမေးလို့လားဘယ်ဘဝလာခဲ့တာတော့လို့မေးတယ်။အဲ့တော့ဘယ်ကလာတာတော့ဆိုတော့သူကအဖြေမှန်ပေးနိုင်တယ်မသိပါဘုရား။သိလာတယ်ဆိုတာသူစဉ်းစားထားတာကို ဘေဘွားနာတာတော့ဆိုတဲ့မိကုံမျိုးကိုဖြေတာဘယ်ကနာတာတော့ဆိုမသိပါဗျာဘေးကလူကဟာဘယ်လိုလုပ်အိမ်ကနာတာသိရတဲ့နဲ့ဘယ်နဲ့ကြောင့်မသိဘူးဖြေရတာတော့သူတို့ကထုံမျိုးသမီးလေးဖြေခဲ့ဖြေကိုပဲဖြေမှားလို့ထင်းနေကြသေးတယ်နော်မှန်ပါဗျာဘယ်တော်မလို့တော့လို့မြတ်စွာဘုရားမေးတဲ့အခါကျတော့မသိပါဗျာဟောကျန်တဲ့လူတွေကဟာရက်ကန်းယုံသွားမလို့သိနေကြောင့်မသိပါဗျာဖြေရပြန်တာလေ ဒီလိုတွေဖြစ်ကြတယ်မဟုတ်လားအဲ့တော့တရားသိတဲ့လူနဲ့မသိတဲ့လူကအဖြေထုတ်ရင်တစ်မျိုးစီထွက်လာမှာပဲဆိုတော့
신 샤래 뭐. 어디 울라도 미래 가자로 디바래 피아래. 에러, 지지하러 들루 피해. 어디 울라서만 디바래 피아. 뒤에 나서로만 디바래 피아. 어, 빌루 피아. 어디 울라서라니 디야마 어디 울라서 디바래. 다들 벤디 벤디 디야마 뒤에 나서로만 디바래 피아. 디메곤 뚜루니하. ยะสวะพะยาก็ซ้อๆว่าเนี่ยตินท้าไปแก่ปုံยาบาดิจันเนลูกเนี่ยเมฆုံน่ะขึ้นเลยบวชตะคู่อ่ะติซ้องนี่เนี่ยซ้อมตัดนี่นอกจากบวชตะคู่ทับพี่แล้วคีแซ่พี่แล้วหนีจ๋าน่ะขึ้นเลยตันเนี่ยแล้วมาคีก้อนนี่แหละเจ้าหมูยะสวะพะยาก็เมฆုံนี่กูเนี่ยโกษะทุ่งตาอ่ะเออแล้วโลกะดูเนี่ยเตชะมาสร่าတော့ดูได้ดีเลยตลอดเป็นนี่เป็นเยเป็นเฉิ่งเป็นเนี่ยมาเตยมั้ยสร่าไม่ดีกูรู้ทีโลပြောเนาะ อ้ามาบ่ดีแหละอกุล้ําลายจังว่าล้ํามาเมงลีเดียวก้าไต่ตัวน่ะตุ้ยเกียจริงดีกรณีเนี่ยเตชินจองห้อมมั้ยสมมาล้ํามาเตดละเซ็นดละเราไม่ได้กูก้าไต่ตัวน่ะตุ้ยเอดุริยาเนี่ยญาจาโลชินล้ําเนี่ยกองมายัดพี่แล้วหนีจ้ะโหเบิกก็กาดีเบิกก็กาลาได้เนี่ยล้ําบนมายัดพี่เนี่ยอลองมาอันเนี่ยเมียเลยโหเบิกก็กาพี่อ่ะโทไล่ดีเบิกก็กาพี่อ่ะโทไล่อะไรกองมาเปี่ยวเลย ไอ้เฉยมาจ่อแตกกันเนี่ยတွေ့လို့ရှင်တက်တော့တိုက်တော့မှာဘယ်လိုမှခွန်ကြီးတွေပါတယ်ဒီလိုပဲလမ်းလေအောင်ရက်နေတော့ကတိုက်တော့ဘူးရှင်မရဘူးအဲ့ဒါကြောင့်မလို့ဒါလည်းပဲခကြီးလမ်းသွားတဲ့ပုံစံတွေကတတိထားတဲ့နယ်ပေါ့အန္တရာယ်ပေါ့ခုမဲ့ဆိုရင်မြန်မြန်ကူဖြတ်ပြီးတော့တချို့ကကိုယ့်အိမ်ပေါ်လမ်းလျှောက်နေတယ်လို့ပဲကူးနေတာဟော ကားလာတဲ့ဘက်ကိုမကြည့်ဘူးကိုကြည့်နေတဲ့ဘက်ကြည့်ပြီးကိုယ်တချို့ကနေကြခလေးတက်ပြီးတော့မတဲ့ချင်းဆိုပြီးတော့သွားတာရှိသေးတယ်เนาะဘလို့အန္တရာယ်အလွန်များတယ်ဗောကိုယ်ပဲဆိုရင်နှစ်ဖက်ချင်းပြီးဆိုရင်ခတ်တုတ်တုတ်ကိုယ်ဘက်ရောက်တော့မှအေးအေးဆေးဆေးနေအဲ့ဒါလို့မဟုတ်ဘူးလမ်းလက်ကောင်မှမတ်တက်ကြည့်လေးရဲ့ဘုရားတဲ့အဝတ်ကအနဲ့ကြီးဆိုပိုးဆိုးသေးမောင်ကြီးတဲ့မှာအေး
ตะดั้นสีหลุตีราเนาะนัมเบอร์ติเจ้งอ่ะตะดั้นสีอย่างนี้ภิโรเตยะได้ตัวนอกมาอนนเน่ได้หลุปิ๊วออกมาบ่นอกจากเนี่ยแล้วตะคู่บ้าจองตีจ้ะรุโลซอกรรมไม่ขยินน่ะลูกวาโกปุบไปไล่ได้กรรมอนอาเน่ได้กรรมเสร็จทุกกรรมก็นี่ภิโรบวรตะคู่ซ้อมนี่ที่อย่างเสร็จแล้วภิโรไม่ทิ้งไหนมูเด้สวาโดลูกวาโกปุบไปไล่ได้กรรม อันนี้ด้วยจ้ะลูกวาตะตั้งหาเตยารามขึ้นไปแล้วทุกปู่กว่าแต่เสร็จ30แล้วเนี่ยตีตัวได้บาปิแล้วรู้ชื่อเสร็จนี่โหอ่ะตุกรรมไม่ใช่หรอกกรรมเนี่ยถอดปั๊มหมู่ไม่ย่าหรอกกูดิโลกันกုံรู้เตยาได้ปู่กูมีว่าได้ชื่อได้บาเจ้าเยอะหมดไปเนี่ยเงยๆเยอะได้ตีซ้อมตัวได้ปู่กูนี่เนาะกันกုံรู้เตยา เออหลวงปู่ก็บอกว่าใช่แต่ดันไม่เสกขึ้นคนน่ะอุปิสสีระก็รู้บารู้ตะสนุกุโซอาจารย์หมอไปเนี่ยตะดันไม่เสกขึ้นมั้ยโยคะยาภิภิเสอาจารย์ทุกอย่างภิเสติซ้อมพี่แล้วตั้วจักเลยกรรมขยะกุโลกันก็เดี๋ยวไปดูอะเตนี่ควรไปดูเงินๆเนี่ยตีตั้วจักเลยหลวงปู่ก็มีเรื่องนี้ใช่ครับ แล้วตะคู่ก็อุปยะขยะอุปยะสอ2မျိုးสอตะดั้งก็เลยกုံเน่เนี่ยกันก็เลยกုံเน่วิสาคงสีค้านหลุပြောจักธรรมดีมาอ๋อตัวก็วิสาคงสีค้านมั้ยวิสาแล้วกုံเน่สีแล้วค้านตัวมีดอกนี้ดูยิงตัววาตะคู่ก็กันแล้วกုံตัววิตะดั้งแล้วกုံนี่ตะเจ้าก็เลยเตซ้อมตัววิสาคงสีค้าน เราสุดท้ายตะคู่ก็บารู้สึกอุปิสสีระกะกรรมอุปิสสีระกะဆိုတာဆက်လက်ရှင်တန်ခွင့်မပေးဘဲနဲ့ဖြတ်တောက်ဖြစ်တဲ့ကံသုံးဘုံအကြောင်းတရားတစ်ခုခုอุปิสสีระกะကံမိမိရဲ့လောက်ရကြောင့်ဖြစ်စီဒီဘဝလောက်တဲ့အကုသို့ကြောင့်
ဒီနေ့ရုပ်ရကြောင့်ဖြစ်စေအတိတ်ကပါလာတဲ့တစုံတစ်ခုသောအကြောင်းတစ်ခုကြောင့်ဖြစ်စေလူတွေဟာတည်နေမရှိခင်ညာတော်အရှင်ပြောကြတာတော့တည်တယ်ဆိုရင်တည်နေစီလို့တည်တယ်လို့ပဲပြောနေကြတယ်နော်အဲ့တော့တည်ရမှာကဥပမာလူရဲ့တက်တာကတရားဆိုရင်ဒါသူတည်နေရတရားပြပါတည်ရမှာမို့ဘာလည်းခုမှာဒီကံကအယူမပြူအလောင်းပြောင်းမရှိဘူးဆိုရင်တော့ဒီတယ်တို့ပြီးတော့တည်မှာပဲ သူတော့လူဟာအတ္တနဲ့ရှင်နိုင်တယ်ကံကလည်းရှိနေသေးတယ်ဖြတ်တောက်ပြီးတော့ဝင်ရောက်လာတဲ့အကြောင်းတစ်ခုကနေပြီးတော့နှိမ့်ဆက်လိုက်လို့သေသွားတာမျိုးဥပ္ပစီကံနဲ့သေးတယ်ဆိုအစိမ့်နဲ့သေးတာမျိုးပေါ့အစိမ့်နဲ့သေးတာမျိုးလေဥပ္ပစီကံနဲ့မှာထဲ့တယ်အတိတ်ဘဝကံကြောင့်ဖြစ်စေခုပြစ္ဆုတ်ပံလောက်ရအောင်ဖြစ်စေဒုတိယမှာ ကြာကာလမှာလူသက်ခံရတယ်သူများရဲ့လုံလာပြောကသူများလက်ချက်နဲ့သေးတယ်နော်ကိုယ့်ဘာကိုယ်လက်ချက်နဲ့ကိုယ့်ကိုယ်ကိုစူးစိုက်လောက်တယ်ကိုယ့်ကိုယ်တတ်သေးတယ်အဲ့ဒီလိုပုံကူမျိုးတွေဟာဒါဥပ္ပစေကတို့ပြောတယ်ဇနုကူလောင်းအကြောင်းကြောင့်ဖြစ်တာကားတိုက်လို့သေးတယ်ဒါလည်းဥပ္ပစေကပဲလေညာပြက်ကြလို့သေးတယ်သင်္ဘောနှိမ့်လို့သေးတယ် မုံတိုင်းတိုက်လို့သေးတယ်သိပင်လဲကြပြီးပြီးသွားလို့သေးတယ်အမျိုးစုံပဲဥပ္ပစေကကံရဲ့ဘဝတစ်ခုရဲ့အကြောင်းကံတစ်ခုဖြတ်တောက်ပလိုက်တာလို့ပြောဥပ္ပစေကဆိုဖြတ်တောက်ပလိုက်တာအဲ့ဒီတည်းပဲအမှုတို့ကံကြောင့်မိမိရဲ့လောက်ရကြောင့်မာရွေးနဲ့လောက်ရကြောင့်ကိုဘဝတစ်ခုလုံးကိုကံနဲ့ဖြတ်တောက်ပြီးတော့သေသွားတယ်ဆိုတာလူတွေသာမကဘူးလက်တွေလည်းရှိတာဥပ္ပစေကကံနဲ့ တယ်မှာရှိတယ်။ဘုဒ္ဓတန်တော်မြတ်စွာဘုရားတဲ့ထက်တုန်းကဒုတိဆိုတဲ့မနတ်ရှိရှိတယ်။အဲ့ဒီမနတ်ဟာရှင်သာရိပုတ္တရာအရှင်မောကလံရဲ့အတိတ်ကဘဝတစ်ခုပဲ။အဲ့ဒီဒုတိမနတ်အကြောင်းမာရတိစနိယတုံးရှိတယ်။မေစီမာပန္နတမာရတိစနိယမနတ်ကိုချိန်ွားခြင်းဆိုတဲ့တုံး။ အဲ့ဒီတုတ်တန်စားဖြစ်လာဘုံကတော့တနေ့တော့ရှင်မောကလံတော့အကြောင်းလေးပါလဲသုံးနေစဉ်ရှင်မောကလံရဲ့ဘိုက်ထဲကိုမန္တကဝင်နေတာရှင်မောကလံကဘိုက်ကလေးတိလေးတိဖြစ်နေတယ်ဘာများဖြစ်နေပါ့မန္တကလည်းကိုယ်လေးချိန်ညားတဲ့ထင်နေချင်တာတိတိလေးဖန်ဆင်းထားပြီပဲလို့သူ့ကိုယ်လေးချိန်ရှိပုံညာဘာကြောင့်မှလေးတိလေးတိနဲ့ကြောင်းထဲဝင်ထိုင်လမ်းကြောင်းရ အဲ့ဒီမှာဖြစ်နေတဲ့ဥချိလိုက်တဲ့အခါမန္တကဝင်နေတာအဲ့ဒီတော့ပြောတယ်ဟဲ့မန္တနင်ကမမြင်စဲခြင်းနဲ့ဖရာကိုလည်းမမြင်စဲခြင်းနဲ့ဖရာရဲ့တတိယမြင်စဲခြင်းနဲ့ငါမြင်တဲ့ထွက်လို့အဲ့ဒါကိုမန္တကဒီကိုယ်လိုကြီးရမ်းပြောတာဒီမှာပါသူ့မြင်မမြင်လောက်ပါဘူးလို့ထင်တယ်တခါကြမှရက်နေတယ်မသွားပဲနဲ့အဲ့ဒီမှာရှင်မောကလံကဒီကောင်မဟုတ်တယုတ်ကြီးချမ်းနေပြီဒုက္ခတွေပြီးတော့
เนี่ยมาดูว่าเนี่ยยังว่าเนาะไปเห็นน่ะมาก็ยังว่ากาลีโลขอเนี่ยกาลีเนี่ยตาเนี่ยเออนั่นพี่มาตานี่ตะมี้นี่ชื่อนะหนูเบิ่มเลยสมมุติดูนี่โหลมวยฟ้าล่ะเนี่ยตาตะมี้ก็ไม่ชื่อดูนี่โหลมวยฟ้าล่ะเนี่ยตาตะมี้ก็ไม่ชื่อแต่จําไม่มาตานี่ชื่อเลยไอ้ตานี่อ่ะเบลอลงยะเนี่ยตานี่ก็ไม่รู้สมมุติ ဒီဘွားကဘုသူကောင်းကိုလုံးတဲ့ပုံကိုယ်တွေကပုဂ္ဂိုလ်မျိုးမျိုးရှိရတယ်မယ်တရားမင်းတားရှိရမယ့်ပုဂ္ဂိုလ်ကတရားမင်းရဲ့ရှင်ခွင်ထဲမှာသွားပြီးတော့ပွားခဲ့တဲ့ပုံရှင်ခွင်ထဲမှာပေါ်လို့ရှိရင်တားလို့သတ်မှတ်ရတယ်အဲ့ဒီလိုတားမျိုးရှိတယ်ပေါ့နော်ရှင်ခွင်ထဲမှာပွားခဲ့တဲ့ဖြစ်တယ်တရားနေရာတွေမှာဖြစ်ရင်တရားမျိုးစားတွေမှာပါတော့ เออกาลีเยตาสรแล้วกาลีเยกาลีนันทมิเยจึงกวนเนี่ยมาตั้วเพลโลกาลีเยตาโลขอไล่ครับเนาะไอ้ทุติสรแล้วมันนักก็เราซูลงสมมุติตะตะแม่นอกเสร็จกระทุตันนะเมษวะพญาละแท้ดูฤดูก็สู้ซ้ําเนี่ยนะทุติตนะตมาเนี่ยดูว่าสู้ซ้ําเนี่ย
ဒီရန်တွေကိုတခါတခါတွေကတိတ်ပြီးတော့လူကောင်းတော့လူလုံးအဖြစ်မလဲဆိုလူတွေရဲ့ခန္ဓာကိုယ်ဝင်ပူးပြီးတော့ညာတွေကိုလှူကြတယ်ပူဇော်ကြတယ်ရှ िख ိုးကြတယ်ပိုးဝယ်ကြတယ်အဲ့ဒါတွေကလူတွေရဲ့စိတ်ဓာတ်ကိုဖန်ကြည့်ပြီးတော့လုပ်ကြတယ်အာလူတွေကဖျားသွားကြောင်းတက်လှူကြတန်းရတယ်ဒီလိုနေကြတယ်လူတွေနဲ့ပြေရောက်ကျွန်တော်နည်းနည်းနဲ့ပြေရောက် သူရဲ့သွေးဆောင်ဖြာရမှုနဲ့လူတွေကလုံးကြတယ်အဲ့လိုလုပ်တဲ့အခါမှာမြတ်စွာဘုရားကညာတော်တွေကိုဘာနဲ့ခုခံခိုင်းထားတော့စိတ်တက်ရေးရနဲ့ပတ်သက်ပြီးဘာနဲ့ခုခံခိုင်းထားတော့ဆိုအတုပကမ္မထံပေးပြီးအတုပတင်ညာကိုဝါခိုင်းထားဘာဖြစ်လို့လဲဆိုတော့ဒကာဓမ္မတွေကပူဇော်ကြကိုးဝယ်ကြတဲ့အခါလောဘတွေဖြစ်မှာဆိုလို့ဖြစ်ရအောင်လို့ဆိုပြီးတော့အတုပကမ္မထံပေးထား အဲ့ဒါနဲ့ခုခံထားတော့ယဟန်တွေကတုံလုံးမှုမရှိဘူးမရှိတော့သူကတက်ကနေပြောင်းတယ်ယဟန်တွေတုံလုံးအောင်ငါဒီတစ်ခါတော့လူတွေရဲ့ကိုယ်ထဲကိုဝယ်ပူးပြီးတော့ယဟန်တွေကိုဆဲမယ်ခဲနဲ့ပေါ့မယ်ဘယ်သူမှမတမ်းဘူးအယောသိမပေးဘူးဆိုပြီးတော့အဲ့လိုတစ်ခါပြောင်းပြန်ပြောင်းတဲ့အခါကျတော့ရသော်ပြားကလည်းယဟန်တွေကိုသုံးပါတယ်အေးဝိတာဘာဝနာပွားပြီးတော့နေကြတယ်ဆိုယဟန်တွေကဘာမှမဖြစ် အေးလူတွေကတော့ယဟန်တွေတွေ့ရင်ဆဲကြရေးကြခဲတဲ့ပေါက်ကြတဲ့အဲ့လိုလုပ်တယ်အဲ့လိုလုပ်လဲယဟန်တွေကမေတ္တာဘာဝနာပွားနေပြီဆိုကြောင့်ဘာမှတုံ့လို့ချင်းမရှိပြောင်းလဲမှုမရှိတဲ့အနေအထားကိုမြင်ရတဲ့အခါကျမနက်ကြီးကစိတ်တူလားစိတ်တူလာတဲ့အခါကျသူလုပ်တာတွေမအောင်မြင်တော့သူဘာလို့ချင်းတော့ဆိုလူပြောင်းရဲ့ခန္ဓာကိုယ်မှာဝင်ပူးပြီးတော့ ကဂုဏနာမြတ်စွာဘုရားသူနာကပါလာတဲ့တတိဝိထုရသင်္စီဝရှင်သာရိပုတ္တရာတို့အရာရှိတဲ့ဝိထုရဆိုမထေရသော်ဘုရားနောက်ကသဘေကလေးပိုက်ပြီးတော့ဆုံးခံကြွားကလေးတယောက်ထဲဝင်ပူးပြီးတော့သူကနမ်းမရခဲနဲ့ကောင်းပြီးတော့အဲ့ဒီယဟန္တာကိုခဲနဲ့ပေါ့တယ်တသက်မဲ့နော်ခဲပေါ့တဲ့ခါကျတော့ကောင်းမှန်တယ်ကောင်းပွဲတော့ပေါ့ ကောင်းမှန်လို့ကောင်းကွယ်ပြီးသွေးရှာထွက်တဲ့အခါမြတ်စွာဘုရားသခင်ကိုရောမြတ်ကကုသနာမြတ်စွာဘုရားတိလိုက်တော့ဒါကလေးပေါက်တာမဟုတ်ဘူးမနက်ပေါက်တာဆိုသိပြီးတော့မြတ်စွာဘုရားဒီကိုလုံးနောက်လဲဘုရားကိုရောမြတ်များဇက်ကနေနောက်လဲလို့မရဘူးတဲ့လဲလို့ရှိရင်နာခပါတော်ခိတလို့ခေါ်တယ်ဆင်များဟာနောက်ကိုကြည့်ခြင်းဒီကိုလုံးလဲရဆင်ကဇက်ကတူတူလေးပဲဘယ်လိုလုံးလဲကြည့်လို့ရ ခွေးလိုဟုတ်လားစိတ်တို့ကြတော့နောက်လှည့်လို့ရတယ်နော်ဆင်ကြတော့ကြည့်ကျင်နေစရင်ဒီကိုလုံးကြီးလှည့်ရအဲ့ဒါလိုမျိုးမြတ်စွာဘုရားကြီးကိုတော့ပြည့်တယ်ဒီကိုလုံးနောက်လှည့်လိုက်ပြီးတော့ကဲပေါက်တဲ့ကလေးပဲမာနကိုကြည့်ပြီးတော့ပြောတယ်အေးဒုတိမာနမဲအတိုင်းတားတွေလွန်လာပြီဒါပဲမြတ်ကပြောတယ်မင်းလွန်လွန်လာပြီမာနကတော့သူလုံးတာမဟုတ်ဘူးလို့ထင်ကောင်းထင်နေ မြတ်စွာဘုရားကအဲ့ဒီလိုနဲ့မိန့်ချပြီးတော့ဆက်လက်သွားလိုက်ရောခရီးရဲ့ခရီးကမျက်နာကိုဟိုဘက်နဲ့လှည့်လိုက်တာနဲ့တိုင်နဲ့မန္တကြီးကပူလာရေလောင်အကြီးရယ်ဆိုပြေပြေးသွားတာချက်ချင်းဒါသူလုပ်တဲ့လုပ်ရက်ကအလုံးကိုသိုးပွားရုံမှန်သွားပြီအမတန်စင်ကြယ်ပြီးတော့မြင့်မြတ်တဲ့ယဟန္တာပုဂ္ဂိုလ်တော်ဟောဆိုပြန်မလိုက်တာဟုတ် အဲ့ဒီမန္တကြီးကချက်ချင်းအဝိဇ္ဇင်းရဲ့ကြာသွားတယ်ဒါဥပိ္ပစေရကံလို့ခေါ်တယ်ဘဝလောက်ရကြောင်းမလို့ချက်ချင်းကြီးအကျိုးပေးသွားတယ်အလားတူပါလေရှိတယ်အားလုံးနဲ့သိကြပါစေစိန်သမာနမြေမြူသွားတာတို့ဒေဝရမြေမြူသွားတာတို့ဒေဝရရဲ့အဖေတုပ္ပဗုဒ္ဓဘုရင်ကြီးမြေမြူသွားတာတို့အမတန်စင်ကြယ်တဲ့ပုဂ္ဂိုလ်တွေကိုပြန်မှားလို့ရှိချက်ချင်းကြီး ဥပိ္ပစေရကံကအသက်ကုန်နေခြင်းအောင်စောင့်မနေဘဲနဲ့တခါတည်းသူ့ရဲ့ဘဝတစ်ခုဖြတ်တောက်ပလိုက်တယ်နော်ဖြတ်ချပလိုက်ပြီးတော့သိုးရတဲ့ဘဝတစ်ခုရောက်သွားစေတယ်အဲအဲ့ဒါမျိုးလိုအလားတူဝိတုတစ်ခုကိုလည်းဇာတကစတိုရီတွေမှာတွေ့ရတယ်ဥပိ္ပစေရကံလို့ပြောရမှာစတုဓာရဆတ်ဆိုတာရှိ တူလာတာဒကာလေးပေါ့လို့နာမည်ပေးတာလေးစားဒကာလေးပေါ့ရှိတယ်အ
ไอ้สารังกะตะช้ําหมดกูกัตตวะเมษอเปียนเล่แท้ตรงคากาละเนาะกัตตวะเมษอเปียเนี่ยเตียธรรมนาโลภิกขุภาเกณฑ์เนี่ยตัตตะวันဖြစ်ดิตะเกตุรก้องเลยตาฤติยะมวยถ่าเลยนามเเกะเมตตาวินะกาฮะเดไอ้มวยถ่าเดตาฤติภิกขุญีอ่ะตาฤติอยู่ฉิโลซ้อมมาเลยอะตาพะยาปวนเนี่ยเฉิงจ้องนี่เตียฤตินา ดูดันเลยหลุดทีละเล่ซ้อมอุบุตตะเนี่ยสอบเตียเล่นามเนี่ยเปล่าดะโดนว่าลําขันกูอ่ะมารุโกเนี่ยอุบุซ้อมเลยมารุโกเตียนามมาเลยสุดทีแล้วยิ้มเป้เออเมียเนี่ยก็ตามเมียโชหมอบพี่แล้วตะนี่จ้ะเราแกกาตาจ้องตัวทีนี้อุบุนี่ช่องตัวพี่แล้วอุบุซ้อมเนี่ยตะญาเราอุบุซ้อม เป็นเปลี่ยนล่ะเลยสิงาง่วยจองไปมั้ยเอองวยจองไปมั้ยสรแล้วงวยจองยาจนน่ะเนี่ยจองตัวจองมายောက်ได้ไอ้คาเจอเตียงไว้ฤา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 
ပြင်ထားတာညနေကျချင်းနေမာသာတော့လိမ္မာလာတော့မှာပဲမနေ့ကျတော့ညအေးဝအောင်အိပ်ပြီးတော့အဲ့ဒါအိမ်ပြန်ရောက်ချာဆောရင်အိမ်ပြန်ရောက်လာပြီးတော့အဲ့ဒါဘယ်ဘယ်တော့ဓမ္မဋိကဘယ်ဘုန်းကြီးကမပင်ခဲ့ဘူးလားဆိုဘာလို့ကိုလဲပေါ့အဲ့ဒါနဲ့သူမိခင်ကြီးကကံကန္တညာကဥပုသ္စောင်းထားရတယ်ရောရာဟုလေးရင်တော့လဲ အာခမညာညာကျုပ်ကိုတရားနာသွားလို့ရှင်ငွေတစ်ထောင်ပေးမယ်ပြောတယ်အဲ့ဒီငွေတစ်ထောင်ပေးမလို့ပေါ့ငွေတစ်ထောင်မရမရှင်းတော့တောက်ဘူးဆိုမိခင်ကြီးကငွေတစ်ထောင်လုံးလေးကိုရှေ့ချပြီးကဲတောက်ပါခွဲဟောတယ်ငွေတစ်ထောင်လုံးဆိုအဲ့ကြမှာတောက်နော်ငွေတစ်ထောင်လုံးယူပြီးတော့တောက်တယ်အဲ့တော့မိခင်ကြီးကတောက်တာပါတားကမိုက်မဲတယ်ဒီလိုလည်းရှိမှာပဲလေသုံးပါလို့ပြောအဲ့တော့မိခင်ကြီးက ရောဆုံးမဆုံးမမိုက်မဲတဲ့သာသမီဆိုတာလည်းရှိနိုင်တယ်ဆရာသမားဘလောက်ကောင်းကောင်းတပည့်ကလည်းကောင်းကြီးမှာကောင်းဘူးနောက်ဘုရားတရားတွေခွန်ကြီးတို့ကြောင့်ဆိုးကနဲ့ကိုတော်လေးတွေတရင်ကြားတယ်ဆိုလို့ရှိရင်အာဘယ်ကြောင့်တွေ့ဆိုးတယ်နဲ့ပြောတာခွန်ကြီးတို့မေးတယ်မင်းတို့အဲ့လိုပြောစရာဆိုလို့ရှိရင်ဒီဝရကဘယ်ကြောင့်တွေ့တုံးဒီဝရကဈေးတော်ကြောင့်တွေ့ပဲလို့ အဲ့ဒါဆိုရင်ဇေရဝံကျောင်းကပြည့်တင်ရမလားဒေဝရပြည့်တင်ရမလားတချို့ကဘယ်ကျောင်းတွေ့ဆိုပြီးတော့ကျောင်းကိုပုတ်ခတ်ပြီးတော့ပြောလို့ရှိတာဟုတ်အဲ့တော့ဒါတွေကမဆိုင်ဘူးသုဒ္ဓရဂမာတကမှာသာသမီမကောင်းမိပါကောင်းတပည့်မကောင်းဆရာကောင်းဆိုပြီးတော့ငေါမော်လို့ရောက်တာပေါ့နော်အဲ့ဒါဆိုရင်ဒေဝရမကောင်းဘုရားကောင်းရောက်မှာပေါ့အဲ့ဒါကျတော့ခြံထားကြတာ အဲ့ဒါကြောင့်ကျတော့သူ့ကိုကာယကံပုရှင်နဲ့ဆိုင်တယ်ကိုယ်ကံရှင်နဲ့ဆိုင်ညာကြီးကာယကံရှင်နဲ့ဆိုင်ဒါကြောင့်မလို့ဘုန်းကြီးတို့စားထဲမှာဥပရိသမတ္တမေဝါဟိအတ္တဒီနာပရာဒီနာတဲ့ဥပရိသမတ္တမေဝါဟိပရာယတ္တဒီပေလမ်းပြလုံးထားသည်ပင်နဲ့ဆရာသမားနဲ့ပတ်သက်ပါတယ်တဲ့အညာသဗ္ဗတမ္ပတိအတ္တဒီနာမေဝါ အားလုံးအောင်မြင်မှုကကိုယ်ပေါ်မှာမူတည်ပါတယ်ဆရာသမားဆိုတာသမားအောရပေးယူနာတောင်းဝရှိတယ်လို့ဒီလိုပြောတာเนาะအချမ်းအောင်မြင်မှုကကိုယ်နဲ့ဆိုင်တယ်ပေါ့အောင်မြင်မှုကြာရှုံးမှုကကိုယ်နဲ့ပဲဆိုင်တယ်လို့ဒီလိုဆိုတာဒါကပို့ပြီးတော့လက်တွေ့ကြပို့ပြီးတော့လက်တွေ့ကြအဲ့တော့ဒီမိတ္တဝိနကဆိုတာ ဝေလေးတစ်ထောင်ရတဲ့အခါကျတော့သူကအယောင်းဝယ်ဆွေးဝင်စားတော့ဝေလေးတစ်ထောင်ရင်းပြီးလုပ်ပြီးတော့အယောင်းဝယ်လုံးလိုက်တာမကြောက်ရင်30000လောက်ရတယ်30000ရောက်တဲ့အခါကျတော့သူတို့အိမ်မှာလည်းဒီသားကလေးတယောက်ရှိတယ်30000ရတဲ့အခါကျသူ့မိကိုပြောတယ်ပင်လယ်ခင်းကြီးဖြတ်ပြီးတော့သင်္ဘောနဲ့ပင်လယ်ခင်းကြီးဖြတ်ပြီးတော့အယောင်းဝယ်လုံးပဲပေါ့ဒီမှာလည်းလုံးလို့အားမရဘူးပင်လယ်ခင်းကြီးနဲ့သွားမယ်
เป็นอะไรพี่สุดเลยไม่ได้อันนี้มีอะไรมาตัวว่าเนี่ยสมญาเมื่อยานี่มึงก็อเมริกาเชียร์นี่การสวยทารเรขาจันทร์อเมริกาโดนเลยทุ่งเจี๊ยบีโร่อเมริกาจะเอาบีโร่ไอ้เป็นอะไรพี่อยู่ทุกวันนี้ถ้าตุ๊กสองก้าเกิดเนาะอเมริกาทุ่งเจี๊ยบโดนเลยพี่ทารเกิดที่เก่งก็มาตัวว่าไม่ยากหรอกเต็นดาเต็นดาเรขาอเมริกาโดนเลยทุ่งเจี๊ยบีโร่ทุกวันนี้ ไอ้เรื่องนี้เราเต็มหมดเลยเป็นอะไรที่ยิ่งชัดเลยค่ะมาเป็นอะไรวะตัวยศดีจริงอ่ะเจ้าแม่เจ้าชายมันดูเป็นเนี่ยคู่กับเจ้าเนี่ยเป็นอะไรยินเนี่ยมาคู่กันดูเส้นเส้นเปียกตัวอะไรบ้างไอ้ยังเส้นเป็นตัวเป็นอะไรดีอ่ะเป็นอะไรมาเต็มวิญญาณเอากันยี่ดีเดี๋ยวนี้ยันนี่เลยเป็นมาหมอลูกมีอะไรช่วยหรือไม่เอ้ยลูกชิดเองค่ะจ้ะเนาะ พอรู้จักเราสูงสิพอที่เต็มหมดบาลอะไรดูเรื่องมาดูยอมมาสุราชีเราเนี่ยตู้จอมุโรดีรู้ใช่ไหมแม่ชาแม่สุขีรู้แม่ชาแม่ชาเลยค่ะต้องยิ่งใจเนี่ยตู้ยิ่งเบจ่าแม่ตู้ยิ่งเบาตู้จอมุโรดีเต็มหมดยิ่งรู้ใช่ไหมเอร่าเนี่ยแกแม่กูตู้เสบีมาขอนายเอาไปสุขีรู้ความเด่นเล่าบีรู้ไอ้ความเด่นยิ่งเบจ่าเลยตู้ ตัวเล็กชาบีอยู่เต็มหมดเลยทั้งตัวเลยอาบุตรมีอะไรเนาะเจ้าชายท่านอาบุตรว่าจูบีบีสิโรไอ้พ่อเลี้ยงกูซีบีอยู่ตัวอะไรเนี่ยเลี้ยงยาสังกูยานเนี่ยเป็นอะไรเนี่ยมีโอปาร์ตัวยังไงจงลีจงยาวตัวไอ้จงลีจงมาบุยเป็นมันเป็นมันเนี่ยบุยมาดีกับพี่จามารีตัวด้วย ด้วยเรื่องขันจารวิมารีกับพิจารมารีกับดูจิ้มวิสังชาวิด้วยวิมารีกับพิจารมารีเนี่ยพี่อรุณไอ้บันเดียวิมารีกับพิจารมารีกับคนนี้เนี่ยนาซีเรียนขันจารีคนนี้เจริญเอ๋ขันยาตัวอะไรกันจะมาซะนนทุสานเนี่ยคนนี้นาตมีเกิดสิเรียนขันจารีอาบีโรคนนี้มีอะไรขันจารวิเอ๋ขันตัวจารี ตอนนั้นเราสาวโตนี่พ่อเนี่ยที่ว่าเป็นลูกเอกสารนี่เนี่ยมาที่ว่าเป็นว่ายาวตัวเราที่ว่าก็ลูกเอกยันนี่นิวมีสุรานี่ตัวเนี่ยไอ้ทวดจารีทวดจารีเนี่ยกงลุงแต่ยัวลุงจะทวดจารีทวดมีเพื่อตัวเราเราสูบมีบุญดีกุศลเลยไอ้ที่มีบุญดีเนี่ยตัวมีคงเส้นยาเราสูบ มันเนี่ยโมลีโนมาพิจารณาจ้ะคงชาบีโรไอ้ลูกเรียออย่าให้จ้างโอย่าเนี่ยแต่ยาลองอะไรรู้ไหมยี่บุญเนี่ยคงเสียยี่ลองกันมันเนี่ยโมลีเนี่ยข้าเจ้าเอเซดีเนี่ยจวนเลยพิจารณาเนี่ยที่ลูกเจ้าจะมีอะไรสิเด็กพ่อไอ้ที่จงเงินมาไอ้ที่เจ้าจะได้วิมานิกาเจ้าจะได้ก็คนนี้ดีดีสิเด็กข้าจ้าบีคนนี้มีอะไรข้าเจ้าตู้บุกย้อนทางเลยล่ะ ทุกคนยังเปลี่ยนแปลงอะไรไหมเราดีมากแบบเปลี่ยนไม่ยินดีแล้วเดี๋ยวแค่เปลี่ยนหน่อยพองลีซีบีหรือเชคคือยี่สิบตัวเป็นอะไรเดียวกันแล้วถ้าเชื่อเรื่องยาวเลยข้าเจ้าปรัญญาไปมาเนี่ยวิมานิกาเจียมาเชี่ยวเนี่ยข้าเจ้าคนนั้นวันนี้ยาวกูเชี่ยวถึงดูตัวเอริมาเลยดูด้วย ตัวอะไรคนนี้สิ่งขันธ์ขันธ์ยังไงแค่ไหนพี่เดี๋ยวสิ่งที่เดียวแค่นี้ยังไม่ได้ขันธ์เราเชื่อคือเส้นเส้นเดียวขันธ์เราช่วยไม่มันยินเดียวขันธ์ด้วยแบบนี้เสียช่อยอมเออดูจงนี้ต้องยอมพิจารณาบีโร่ในวันรุ่งได้แต่ในวันนี้เป็นพิจารณาบีตัวเราเราส่งจงนี้จงยาวเดียวขันธ์เราอยู่ที่นี่ตัวด้วยเด้อ โยกอะไรไปทนายลีเป็นเนี่ยถ้าเขาจีดีบ้างเนี่ยไอ้ที่มีอยู่ด้วยเนี่ยเขาจะรู้มาที่มีอยู่แต่ไปรู้ไม่รู้เหมือนตัวเสกใช่ไหมไม่รู้เหมือนสุขีไอ้ไม่รู้เหมือนท่านจะมีบ้างอยู่ที่มีอยู่ด้วยสุขีไอ้ที่มาดูตัวด้วยรู้สุขีเงี้ยนั่นเดียวไอ้นั่นเงี้ยที่ยาวอุตระสังเงี้ยที่ยาว
เออเนี่ยแหละตะไดเนี่ยบ้าเนี่ยตีริชาจาเนาะลงๆชุบๆเอริมาเงยยะตาเดียวเงยยะขันนี่แหละตั้วตุ้ยตุ้ยข้องหมอมาตินน้องเสร็จทีอ่ะชาจาแลพี่แล้วตะกาวลงก็ข้องหมอกูกัดพี่แล้วลี้นี่ล่ะลี้นี่แล้วตุ้ยนี่ก็ผาพี่แล้วญัตนาอีตะกูลงตุ้ยนี่เยนี่ตุ้ยนี่ปอกๆๆๆจาพี่ตะกูลงตุ้ยนี่ซี้จ้องจาญิบ้ามาเลยเว้ย ขณะกูมาเลยเว้ยจูมาเลยเนี่ยฉี่พี่แล้วสลวยป้ายถาดเลยเว้ยจูเนี่ยฉี่ถาดน่ะถั่วปีดูไม่เอาเอ้อดูขาวมาตินน้องเสร็จทีก็แหล่พี่แล้วดูดิโกลงมาฉี่ถาดอะไรกูเมียนได้อาการจะบลูเมียนน้องสิอ๋อดีลูกอ่ะอมตะลั่บปะเลยจาบ้านนี่ขาวหมอตินถาดน่ะมาล่ะไล่ถาจาบ้านนี่อ่ะฉี่ ไปดาวินะกะญัสสีเดิมมาตื่นน้องเสร็จทีอ่ะจาบ้านนี่ผิดนี่แหละญัสสีนี่แลนี่อิลูชั่นผิดตัวคือว่ามาพันธุ์นี่อ่ะหมอตุกันน่ะพันธุ์นี่โทลูหนองโจ้ผ่ถ่าได้หนองโจ้นี่จ้ะเนาะตะซาเซ็นท่าได้สะลวยใต้ท่าได้ลูกญัสสีเดิมเนี่ยอะเมลีหลูลีออนี่ได้ทะเชิงก็ป้อมิวสิคหลูออมไป คุกเก็บมิวสิคดีเนาะคัสเซ็นเซ็นเนี่ยเฉยๆๆๆเนี่ยซะอะไรโหลขึ้นดีแหละเอ้อนั่นเนี่ยตู้เสกเนี่ยมันตีตบอจ้ะตัวนี้ฮะดีตัวก็โลกมาอเปาะทั้งหลุขึ้นหลอกเนาะโคถ่าดาเนี่ยดีไซน์ก็เลยล่ะเนาะแฟชั่นล่ะหมดดีไซน์ล่ะกางหัวเนี่ยจาบ้านนี่ป่วนหลุตะโกลงเนี่ยเว้ยดาราดิเล้งถ่าไล่ตาบ่เมคอัพเนี่ยก็ไล่ตา อ่ะตุ้ยนี่จ้ะนี่เราไม่กัดนี่ทีนี้ไม่กัดนี่เล่นหาได้จ้ะเห็นแล้วไอ้มาทะชินโซนี่เลยหลูทะชินโซนี่เลยบัวเนี่ยออเฮ็ดญีอยู่คงป่องนี่ล่ะกูเว้ยอะนาโดโลคงป่องนี่ล่ะกูเว้ยไอ้นี่มาอีป่อมิวสิคเนี่ยคงกะมีกะนี่เลยโหลเทนอ่ะกูเกกะเนี่ยไอ้อะมิวเว้ยอูดาเยละมาเยเนี่ยสุปงกันอยู่ ไงมาไม่ได้ไหนแม่เนี่ยเอ้อหลูเฉยๆนี้โหจี้ไปแล้วดูว่าบาผิดเลยซะอ่านี่ดูว่ากบ้ามาတော့อเจียวซုံးหนูเดียวไปเค้าเนี่ยจาบ้านนี่จุบไปซ้ํามาเปียจ้องล่ะโหดูว่าจี้อ่ะตะไงเนี่ยจาบ้าหมอบ่งูยังอ่ะนี่จ้ะจาบ้าหมอบ่ทะตีนุเสร็จ ไม่เอามาปี้เนี่ยโหลเล่นน่ะบาเว้ยจุ๊บญัสสีเลยมันจาบ้านไปอุ๊ยสรเอาหุ่นก็ซึ้งได้อ๋องะที่กองเล่นเว้ยงาโหลอเมซอกานน่ะแล้วกองผิดหลอกเลยงาเราโหจุ๊บออกมาเว้ยแกหลูจริงอยู่รอดตัวกองหมอกันได้ตะแกก็อมาก็โหจุ๊บโหลน่ะชุ๊บโหลยาโหไม่จุ๊บยังชุ๊บโหลยาโหจุ๊บก็กองกันได้แต่ไอ้ตีนุเสร็จทีอ่ะเปี่ยวล่ะเปี่ยวล่ะแล้วย่อซุนี้แล้วหลูจริงสุลั่นผิดไปเลย ก้าวหมอยอกก้าวเปียงไล่ไปไอ้นี่ก้าวหมอยอกไปสรุปว่าเข้าไล่ไปสรุปว่าจาบ้านหมอบุมันติแท้เอ้อน่ะเดี๋ยวเราไถ่ชามาธรรมะมันติไอ้ตาเราเค้าเนี่ยจาบ้านเปียงอยู่เปียงอยู่รู้อ๋อเนาะโหว่าไปเอาบ้านมันติหรอเอ้อน่ะอศีลลัดๆเมยแค่ได้พอสาเร้มาတော့อศีลลัดๆปုံစံမျိုးยีทาโดยตลอดเลย ไอ้ที่ทายาเนี่ยตัวเตยซ้อมตัวไปแล้วทีนี้มาเว้ยเปลี่ยนมวยพอพี่เงยยกเตลุไปอยู่ซะอ่ะบาดนี้เราลงตัวดุเยตะดิไส้เนี่ยเงยราดิเยตะดิไส้ก็ดูมาไม่ถูกหรอกเนาะเออ เออ360เลยတော့ตุ้ยนี่ถั่วหล่นပြီးတော့သူก็เลยตุ้ยไม่ได้တော့เต็มมาบ่ด่าတော့ท้องนะเนาะตุ้ยหล่นပြီးတော့ดูเต็มมาเว้ยไอ้นี่นอกมาတော့กรรมกุมทิ้งเงยราบัวยောက်ပြီးတော့คั้นเนี่ยมีดาเนี่ยงาเสร็จแล้วใช่มั้ยป่ะโยคะโซนน่ะที่ก็ชายันนี่เนี่ยนานๆยောက်ล่ะได้ครั้งเจอตุ้บ้าจ้องดีโหลผิดอ่ะเลยสรุปเนี่ยอเมเปิมมาแกโหลดีโหลผิดอ่ะดูโหลน่ะจะผิด
ဒါပြင်ကျွန်တော်ဘယ်တော့ဖြစ်အောင်ခံရမှာတော့ဒီဘုကကဘယ်တော့မှကျွတ်မှာတော့ဆိုမင်းကံမကုန်မချင်းခံရမယ်လို့အဲ့လိုပြောသွားတယ်။ဒါငါးကားတဲ့ဖတ်ကြည့်လို့ရှင်တွေ့နော်။အဲ့ဒါလေဒီဘုကကဥပ္ပစီရေကမရဏလို့ဒီလိုပြောအောင်ပါဟော။ဥပ္ပစီရေကနဲ့တည်တယ်။ဥပ္ပစီရေကနဲ့တည်တာတွေကအများကြီးနတ်ပြည်တွေမှာလည်းရှိတယ်။နတ်ပြည်တွေမှာလည်းပဲ ခိတ္တဘရောတိကနတ်ဆိုတာရှိတယ်မနောဘရောတိကနတ်ဆိုတာရှိတယ်ဒီကနေ့ကဓမ္မစာရတော့မှာအဲ့ဒီနတ်တွေအကြောင်းရေးထားတာလေးရှိခိတ္တဘရောတိကနတ်ဆိုတာခိတ္တဆိုတာပျော်ရွှင်တာအပျော်လွန်တာအပျော်လွန်လို့ဘယ်လိုဒီကဘဝကြီးကလုံးပျက်စီးသွားတယ် ဒီလတင်းညာကြတော့အဲ့ဒီခိတ္တဘရောတိကတွေအများကြီးလာအောင်ပါပြောတော်ပြီလားလူပြင်မှာလည်းရှိတာပဲအဲ့ဒီနတ်ပြင်မှာခိတ္တဘရောတိကနတ်တွေဆိုတာကံကောင်းအာယုန်တွေနဲ့သိပျော်ပါပြီးတော့နေတော့စားမဲ့အချိန်တောင်းမဲ့အချိန်တွေမိတ်ကလူပြင်ကလေးတွေတောင်မှကစားနေတယ်ဆိုအမေလုပ်တဲ့လူအဖေလုပ်တဲ့လူကအတင်းခေါ်ကြွေးရတယ်လीအတင်းခေါ်ကြွေးရတယ် အဲ့တော့နတ်ပြည်မှာဒီရဲ့ကောင်းတာပေါ့ပေါ့မျိုးစစ်တွေလည်းရှိမှာပဲနတ်တွေမှာလည်းပဲအဲ့ဒီလိုနတ်ပြည်မှာသိပ်ပြောနေတဲ့ပုဂ္ဂိုလ်တွေကနတ်ဆိုတာသူကတနေ့တစ်ခါအချိန်မှစားရတယ်နတ်တုတ်တာကိုအချိန်မှစားသူတို့လည်းတပိတ္တတာအာဟာရတိတိကလည်းပါအာဟာရစားရဂျမာကြတော့ပီတိပက္ခပီတိနဲ့နေတာစားစားတယ်မလို့တော့ နတ်တွေကြတော့သူတို့ရဲ့ခန္ဓာကိုယ်ကကပလီကာရဟာရဘက်ခအစာချောင်းလေးတစ်ခုစားပေးရအဲ့ဒီအစာအာဟာရလေးတစ်ခုစားပေးမှအတွင်းထဲကအာဟာရနဲ့ပြင်ဘက်ကအာဟာရပေါင်းပြီးတော့ခန္ဓာကိုယ်မိတ်တိတ်လုံနိုင်တယ်အဲ့ဒါလို့မစားဘူးဆိုရင်နတ်တွေရဲ့တဏ္ဍာမှာရှိတယ်ပါစကတေဇောဆိုတာအစာချက်တဲ့တေဇောတဲ့ဝမ်းမီးလို့ပြောနေတာပေါ့လေအဲ့ဒီဝမ်းမီးရှိတယ် အဲ့ဒီဝမ်းမီးကိုထိမ့်ပေးဖို့အစာအာဟာရကိုပုံမှန်စားအပျော်လွန်တဲ့နတ်တွေကအစာစားချိန်မစားဘဲနဲ့အချိန်တော်သွားအချိန်တော်သွားတဲ့အခါကျတော့ဝမ်းမီးကသူတို့ခန္ဓာကိုလောင်ဝမ်းမီးလောင်ပြီးခုခေတ်လူတွေပြောရစင်တော့အစာအိမ်ကအက်ဆစ်ဓာတ်တွေထွက်လာတယ်ပေါ့ဒါအနေမှာပေါ့နော်အစာအိမ်ကအက်ဆစ်ဓာတ်တွေထွက်လာပြီးဂက်စ်စတိတ်ဖြစ်တယ်ပေါ့စေတောက်လို့လည်းမရတော့ အစာအိမ်လောင်ခံရတယ်လူတွေကျတော့လူရဲ့ခန္ဓာကိုယ်ကကျန်းတယ်နည်းနည်းကျန်းတယ်လူရဲ့ခန္ဓာကိုယ်ကဒီချက်ပုံမှာကျန်းတန်းတယ်ကျန်းပြီးတော့ကြောင့်လူတွေကသေသွားတဲ့အခါကျတော့အတုံးလိုက်ကြီးကျန်ရတယ်နတ်တွေရဲ့ခန္ဓာကိုယ်ကအဲ့လိုမဟုတ်ဘူးလေလူရဲ့မျက်စိနဲ့တော့မမြင်ရအောင်တိမ်မွေ့တယ်တိမ်မွေ့ပြီးတော့သူတို့ခန္ဓာကိုယ်ကသေသွားရင်လည်းပဲပျောက်သွားဘာမှမကျန်ရဘူး နတ်အလောင်းဆိုတာနတ်ဆိုတာမသာထားစရာလည်းမလိုဘူးကုတဲတရားလည်းမရှိတချိုးစရာလည်းမရှိနတ်မှာအာသဝရင်လည်းမလိုဘူးနော်သေသွားရင်ကြောက်ပါရဲ့တခါပြီးတော့ကလေးငိမ့်တယ်လို့ငိမ့်သွားအဲလူတွေကြတော့မဟုတ်ဘူးစားနာတဲ့ဟာတွေကနေပြီးတော့အတုံးလိုက်ခဲလိုက်ကြီးဖြစ်ပြီးတော့ကြံရင်တည်းကုရုဇာယုတ်ကလတ်တဲ့နော်ကုရုဇာယုတ်ကလတ်ဆိုတာကြီးကိုတချိုးနေရတချိုးသေးတွေတက်လာ အဲ့တော့အဲ့ဒီနတ်တွေရဲ့ခန္ဓာကိုယ်ကအလွန်သိမ်မွေးတဲ့အတွက်ကြောင့်သူတို့ရဲ့ပဂရိယုတ်အစင်းကိုလူကားတွေကမျက်စိနဲ့မမြင်လို့မရဘူး။သူတို့ကယုတ်ကျန်းဖန်ဆင်းပြတဲ့အခါကျမှမြင်လို့ရတယ်။အဲ့ဒီနတ်တွေကအချိန်စားဖို့ရနှုံသွားပြီးအပျော်နှုံပြီးအတွက်ကြောင့်စားဖို့တောက်ဖို့အချိန်တွေနှုံသွားတဲ့အခါဝမ်မီကသူတို့ရဲ့ခန္ဓာကိုယ်ကိုလောင်လိုက်တဲ့အခါအဲ့ဒီနတ်တွေကဆုတ်တိ
khaya pradika na lo kho di na de ha le upisire ka na de le lo pyo ara de gon de ni ya upisire ka so ra akutu kan jao ji lo ma ho bu phit paw la de phat taw pit tat de a chang de ya de a long mu ne di sia ron yi ya lo the mi pyo ta naw na ka manoh pradika na so ra le shi de manoh pradika so ra sait so lo de lu re ja lo sait
ဆိုးလို့တည်တဲ့လူကတော့ခန္ဓာဟာတဲ့နဲ့နှလုံးရောအရှင်တော့စိတ်ဆိုးတည်တပြည့်ချင်းကြတော့တည်မှတည်လူရဲ့ခန္ဓာကွာကျန်တယ်နတ်တည်ကြတော့စိတ်ဆိုးလို့မရဘူးစိတ်ဆိုးလို့ရှင်နတ်ကတည်တယ်နော်လူတွေလည်းစိတ်ဆိုးလို့ကတည်မယ်ဆိုရင်စိတ်ဆိုးရဲမှာမဟုတ်ဘူးတည်ပြီးတော့အဲနတ်တည်ကဘယ်လိုစိတ်ဆိုးကြတော့လို့ဆိုလို့ရှင် နတ်တွေကကိုယ့်ရဲ့စီးစိမ်နဲ့ဘုံမိမ့်မှာငါထွက်ပြီးတော့ဥယျာဉ်တွေပဲထွားကြတယ်လမ်းပေါ်မှာအဲ့လိုသွားတဲ့အခါကျတော့လမ်းမှာဆုံရတယ်ပေါ့တခုနဲ့တခုစီးစိမ်ချတာချင်းကမတူဘူးအတိတ်ဘဝကကံရှိတယ်လို့ပဲသူကတော့တော့ပြောင်းတယ်လူတွေမှာလည်းရှိတာပေါ့ဒီလူကတော့ကာကောင်းကြီးစီးလာဒီလူကတော့ကားဆုပ်စီးကားဆုပ်စီးလာတဲ့လူကကာကောင်းကြီးစီးလာတဲ့လူကမနာလိုတဲ့အချိန်နဲ့အချိန်အဲ့ဒ
ဒီကောင်ကမျက်စောင်းလေးထိုးပြီးတော့ကြည့်မျက်စောင်းလေးထိုးကြည့်ပြီးမင်းငေါ့တယ်အဲ့လိုမင်းငေါ့တာကိုဟိုလိုကလည်းမြင်တယ်ဒီကောင်ကမနာလို့ဖြစ်နေတယ်ဆိုတော့ဒီကောင်လည်းပြန်ပြီးတော့ငါကုစုကံနဲ့ငါဖြစ်တယ်ဘာမင်းနဲ့ဆိုင်လို့လဲဆိုပြန်ပြီးတော့စိတ်ဆိုးတယ်ဒီကလည်းဒီကောင်ကြောတာတာနဲ့ဆိုပြီးစိတ်ဆိုးတယ် ในยอกใส่ซูได้ขาจรโหหรือว่าได้ใส่ซูดีหรือว่าได้ใส่ซูเนี่ยใส่ซูล่ะสอตีตาเลยใส่ซูเนี่ยญาณน่ะสอไม่ตีตาอูล่ะตีตาเลยตีตานี่ด้วยจังโหว่าได้ใส่ซูดีก็ได้ใส่ซูไดแมนี่ดูนี่ดูတော့ถ่ไม่ท้อจักหวอใส่ซูดาเว้ยสิเอ้อนี่กูเนี่ยใส่ดอดะกูไม่ทิ้งไหนเนี่ยขาจรไอ้นัตเตีย တဟုတော့ကတဟုကူးသွားတဲ့အခါမှာမင်းနဲ့ပါဆိုင်လို့ကြည်ရတာလေဟိုကလည်းပဲငါဘာကြည်တယ်မင်းနဲ့ပါဆိုင်လဲဆိုပြီးတော့ဟောဒေါသတွေမထိနိုင်တဲ့အခါကျတော့အဲ့ဒီလက်နဲ့ရောက်စလုံးကဒေါသပြီးအလောင်းခံရပြီးတော့ကြောက်ဝင်သွားကြဒေဆုံးသွားကြတယ်အဲ့ဒီလက်မျိုးကိုမနှောပရောတိကဏ္ဍလို့ခေါ်တယ်အဲ့လိုသိရဲ့နာလည်းရှိတယ်ဒါနဲ့ဥပ္ပစီရကမရဏလို့ခေါ်အားမှာပဲဒီတခြားဥပ္ပစီရကတွေထဲမှ
ဒီကြောင့်ဖြစ်တဲ့ယောဂရှိတယ်ဝါဒသမုဋ္ဌာနနော်တလေးကြောင့်ဖြစ်တဲ့ယောဂရှိတယ်သေမတသမုဋ္ဌာနဒီကြောင့်ဖြစ်တဲ့ယောဂရှိတယ်ပိဋကသမုဋ္ဌာနနောက်ဥဒ္ဓဝိပရိနာမသာဥဒ္ဓကြောင့်လဲလို့ကြောင့်ယောဂရရတာလေဝိသမပရိဟာရသအနေထိုင်မတတ်လို့ယောဂရရတာလေဩပကမိကသူ့လုံးလာကိုလုံးလာကြောင့်ယောဂရကာမဝိတဏိပါဒလေးတလေးဒီကြေသုံးခုဖြစ်စေနှစ်ခုဖြစ်စေပေါင်းပြီးတော့ယောဂကိုဖြ
chine yoga, eri leta le dije pangyo, chamo lo chelare yoga, uru piao lo chelare yoga, ane thai sanao mata lo chelare yoga, kupe yoga, kupe yoga. Soni, nanti, kuku piusa kanyalo sure pe yoga, erari, naubiyo kamao mbagaza kanyo, jure ne kanye, jure ne chelare yoga, sobiyo yoga, shimyo jara. ဒီဝကတော့ယောဂရှင်မျိုးရှိတာတာယုတ်ထဲမှာတရားပါတယ်အဲ့လိုယောဂရှင်မျိုးတွေမှာလည်းပဲကျန်တဲ့ခုနှစ်မျိုးကလူတွေရဲ့တဏှာမှာဖြစ်ပေါ်လာလို့ဒီလူဟာဒီယောဂကြောင့်သေဆုံးရတယ်ဆိုလို့ရှိရင်ဒါလည်းပဲဥပ္ပစီတွေကမရဏပဲလို့အဲဒီဆရာတော်ကြီးကညွှန်ရေးတယ်နော်ဒီလောက်အောင်ယောဂတစ်ခုဖြစ်လာလို့ တတ်တမ်းသိခင်ကာမကုံငင်သေးသွားတယ်လို့ဆိုအဲ့တော့လူလောကမှာသေးစရာအကြောင်းတွေကအများကြီးရှိတာသေးစရာအကြောင်းတွေလိုက်ရှာကြည့်မယ်ဆိုအများကြီးပေါ့ဩဘကမိကဆိုတာသူ့ကြောင့်သူများကတတ်လို့သေးတယ်ကာကကိုယ်ဝင်တိုက်တော်လို့သေးတယ်နောက်ကိုယ့်ဟာကိုယ်အိမ်မောလိမ်ကြလို့သေးတယ်ကိုယ့်ဟာကိုယ်တတ်သေးတယ်အမျိုးဆုံးပေါ့ အတော်ရစားတဏ္ဍာမလို့သေးတယ်ဘာဖြစ်လို့သေးတယ်ညာဖြစ်လို့သေးတယ်အများကြီးပဲပေါ့အဲ့ဒီဥပ္ပစေတကမရဏလို့ဟောလူလောက
တန်တော်ဖြစ်လာတဲ့ဆိုလို့ရှိရင်ဟောဒီအကြောင်းလေးမျိုးတည်းကတခုခုကြောင့်လူတို့တယောက်တန်တော်ကြီးဟာတေဆုံးရရတယ်တေဆုံးပြီဆိုလိုက်တဲ့အချိန်ပိုင်းလေးမှာဘယ်လိုနည်းနဲ့ပဲတေးတေးဒီဝီတေကန်ဒီအချိန်ဟာလူရဲ့နှလုံးသားဟာအပြော့လာအပြော့လာတဲ့အတွက်ကြောင့်မရဏတဏ္ဍဇောလို့တေကန်ဒီမှာဇောစိတ်တွေဖြစ်တယ်အဲဒီဇောစိတ်တွေကဘာကိုအာရုံယူပြီးတော့ဖြစ်တုံးဆိုလို့ တေကန်ဤဆဲတဲ့မှာလူပါမျက်စိကမြင်တာပဲဖြစ်စေနားကကြားတာပဲဖြစ်စေသို့မဟုတ်စိတ်ထဲမှာအိမ်မက်မက်တလို့ပေါ်တာမျိုးပဲဖြစ်စေမျက်စိကလည်းမြင်လို့ရတယ်ကံကမ္မနမိတ်ဂတိနမိတ်တို့ကံရဲ့စွမ်းအားကြောင့်တေကန်ဤမှာပရိသေတွေကိုဖြစ်စေတတ်တဲ့ကံတရားရဲ့စွမ်းအားနဲ့အကျိုးပေးမဲ့ကံတရားရဲ့စွမ်းအားသို့မဟုတ်ထင်အားပေါ်နေစေတတ်တဲ့ကံရဲ့စွမ်းအား ကံရဲ့စွမ်းအားကြောင့်နောက်ဘဝမှာပရိသေတွေကြိုးပေးမဲ့ကံကိုယ်တော်၎င်းထိုကံပြုတ်နေတဲ့အချိန်ကာလကအခြေအနေတွေကိုယ်တော်၎င်းသွားရမယ့်ဘဝရဲ့အရေးအယံကိုယ်တော်၎င်းဒီတစ်ခုခုကိုမြင်ပြီးတော့စိတ်ထဲမှာအဲ့ဒီစိတ်ကအဲ့ဒီအာယုန်နဲ့ပဲနေမျောပြီးတော့နေတဲ့အချိန်မှာသုတိစိတ်နေကြပါ အဲ့တော့မသိခင်ကတည်းကကံအာယုံကမ္မနမိတ်အာယုံဂတိနမိတ်အာယုံဆိုတဲ့ဒီအာယုံတစ်ခုခုပေါ်မှာအာယုံပြုတ်ထားတဲ့အတိုင်းကံတရားကဒီထိုအာယုံပေါ်မှာအဝိဇ္ဇာကဖုံးကွယ်ပေးတယ်အပြစ်အနာစာမမြင်အောင်ဖုံးကွယ်ပေးတယ်တဏှာကတွယ်တာစေတဲ့စိတ်ကိုအာယုံပေါ်မှာစိတ်ကိုညွတ်သွားစေတယ်အဲ့ဒီလိုညွတ်သွားပြီးတော့ထိုတွေးတောနေတဲ့စိတ်အစဉ် နေတဲ့နေတဲ့စိတ်အစဉ်သုံးဖို့ကြောက်ရွံ့နေတဲ့စိတ်အစဉ်အဲ့ဒီစိတ်အစဉ်တွေဖြစ်နေတဲ့အချိန်မှာလူတွေရဲ့သေဆုံးမှုဆိုတဲ့သုတိစိတ်ကြီးကပေါ်လာတယ်လို့ပြောတာเนาะအဲ့ဒီသုတိစိတ်ကလေးပေါ်လာလိုက်တာလည်းတကယ်နဲ့ဒီဘဝမှာရှိသမျှကံစားရုပ်အားလုံးဟာလည်းချုပ်ငြိမ်းသွားတယ်ကံကြောင့်ဖြစ်တဲ့ဒီမှန်သမျှအတိတ်ဘဝကလာခဲ့တဲ့ပရိသေတွေကြိုးကိုပြီးတဲ့ကံတရားရဲ
ပရိသေတိကျိုးပေးလိုက်တဲ့ကံထိုပရိသေတိကျိုးပေးလိုက်တဲ့ကံကနေထုံးလုပ်တဲ့ကံစားရုပ်တွေအဲ့ဒါတွေဟာတရားနဲ့ချုပ်ပြီးတော့သွားကြတယ်ချုပ်သွားလို့ရှိရင်ဒီရေတို့တတ်မှတ်ရတယ်အဲ့တော့ဒီရေတို့တတ်မှတ်တာနှလုံးကုန်ရပ်သွားတာနဲ့ဒီရေတို့တတ်မှတ်လို့လည်းမရသေးဘူးเนาะဒါဆိုဘုရားရဲ့ဒီပိဋကစာပေရပြောမယ်ဒီရေဆိုတာသင်္ကတုံးဉာဏ်ကြီးမှာဒီရေလို့ပြောရမယ် ပါလို့ဆိုရင်အာယုဥတ္တမစဝိညာဏံယထာကာယံစဟန္တိမံအပဝေတောတထာသေးတိနိရထံဝကလင်္ကရံဆိုဖေနပေနုပမတုတ်တန်ရုပ်ထဲမှာပါအဲ့တန်ရုပ်ပါလိတော့မှာအာယုတဲ့ခန္ဓာကိုယ်ရဲ့ယုတ်မနန္တမတွေကိုထင်းထင်းရှားရှားနဲ့ဇီဝိတဆိုတဲ့အသက်အဲ့ဒါလည်းပဲချုပ်ငိမ့်သွားတာဖြစ်ရမယ်ဥတ္တမ ကံကြောင့်ဖြစ်တဲ့ဒီဇောတဲ့အငွေ့ခန္ဓာကိုယ်အငွေ့ဒီဇောတဲ့ကံကြောင့်ဖြစ်တဲ့ဟာလည်းပဲဆက်လက်မဖြစ်ပေါ်တော့ဘူးအတ္တမလာတော့ဘူးပေါ့ဟောရရှိကောင်းရှိနေဘူးပေါ့ကံစားရုပ်ကလည်းချုပ်ငိမ့်သွားတယ်ဒီဇောတဲ့လည်းချုပ်ငိမ့်သွားတယ်ဝိညာဏလို့ဆိုတဲ့ဘုံဝင်စိတ်အစဉ်စိတ်အလုံးဟာလည်းပဲချုပ်ငိမ့်ပြီးတော့သွားတယ်အဲ့ဒီအာယုဥတ္တမဝိညာဏလို့ဆိုတဲ့ဒီသုံ
Era Mahovene, a damage you run on a deal, so be a dozen chan, Jatanali dead. Cookie, my name is Damuishi, no? We are coming here, there is a little parade. Pamadi Maro, Pamadi Maladi, the wood we share. Bangladesh, my chicken, the wood we do. Leda, by some, the man, pan. Any Bangladesh, my Ludiawa. Do we? Do we do we? They look say, I'm going to be in the channel, talk to you, so shall I? Beijing也先做，做一个标准工。我的茶吧，大部分是了。
ပြုတ်တဲ့အခါမှာကံကောင်းတော့ခပ်ဖောက်ပါမြုပ်တယ်မြုပ်ပြီးလို့သူ့တကြိုပြီးမြုပ်တာပေါ့မိတကြိုလိုက်ရင်တော့အစာပါပြောက်သွားမှာပေါ့နော်ညီကြီးရဲ့မြုပ်လိုက်တာညီကြီးရဲ့မြုပ်လိုက်တဲ့အခါကျတော့ငါးနာရီလောက်ကြာတဲ့အခါကျတော့ပြန်ပြီးတော့တတိလဲတာပြန်ပြီးတော့တတိလဲနာတဲ့အခါကျတော့လူငယ်လူရယ်ဆိုတော့အားကောင်းတော့အဲ့ဒါတွန်းပြီးတော့ထွက်လာ ยีจีกุมเนี่ยนี่ต้นทัวร์เองจ้างละเลยค่ะเจออีกาหลูนี่จะจ้องตีลุ่หยุดทาบีไอ้จันยောက်ล่ะเลยสรุปตะเสียจีก็อ้อมไม่มาพอเนาะเออหลูไอ้กาหลูนี่เล่มกันเนาะปฏิญาณဖြစ်တယ်သူမတည်ပဲနဲ့တည်တယ်လို့ဆုံးဖြတ်ချက်ပေးတယ်ဆရာဟောတရားစွဲရင်ဆိုတဲ့ဇာလမ်းလေးတခုတွေ့တယ်ဒါတကယ်အဖြစ်ဖြစ်တယ်လုံးခဲ့တဲ့ဒီကနေ့က ဒီမှာရဲ့မန္တလေးမှာလည်းအဲ့ဒီလိုအဖြစ်ပြနေတခုကျမ်းပါ Chinese ပြောအမျိုးသမီးလေးတယောက်သင်ပြီးဆိုပြီးတော့အဲ့ဒါဂျာနီကန်တုတ်တန်ပို့တုတ်တန်ကရောက်တဲ့အခါကျတော့မှပြန်ပြီးတတိလဲလို့အဲ့တော့တချို့ကလည်းမင်္ဂလာမရှိတော့ဘူးဆိုပြီးတော့အဲ့ဒီကလေးမလေးအိမ်ပြန်မခေါ်ဘူးလေ အိမ်ပြန်မခေါ်ဘဲနဲ့အဲ့ဒီတုတ်တန်နားမှာပဲတိုက်ကလေးဆောက်ပြီးတော့ပေးထားတယ်လို့ပြောတယ်မိဘလည်းသိရောစားရှိတယ်။တေချာသူနဲ့တော့မတွေ့ဘူးရှိတယ်လို့တော့ပြောတယ်။အိမ်ပြန်မလိုက်ရတော့ဘူး။နော်။အဲ့ဒါဘာမှပြေမှဖြစ်တယ်မန္တလေး။မကြခင်ကမှခုတောင်ရှိကောင်းရှိလိုက်မှသူ့သက်။အဲ့ဒီလိုဇာလန်တွေကလည်းအများကြီးပဲ။ဒါကြောင့်မို့လို့ရှင်းတော့ ဒီတွေဦးတယောက်တေးတယ်ဆိုလို့ရှိရင်ခွန်ရဲလောက်ရှိအောင်ထားလေးရှိကြတယ်ခုခေတ်ကျတော့အဲ့လိုမထားကြဘူးမထားဘူးကလေးတွေလက်ပြန်တဲ့ဂျူလုတ်လိုက်တဲ့ခါကျကံကောင်းအကြောင်းမှားတဲ့လူတွေကအရှင်လက်လက်မီးတဲ့ထက်ခါလာမျိုးလည်းဖြစ်နိုင်တယ်ခါလေးကြလို့ရှိရင်တချို့ကျတော့ရေခဲလိုက်တဲ့ပို့လိုက်တော့မှရေခဲလိုက်တဲ့ဟုံးတိုင်းလုံးနေတော့တရဲချောက်တယ်ဆိုရိုက်ခံရအောင်ခဲ့တာ ခါတော့ပြောတဲ့ကြားဦးတယ်တော့ရတယ်ကောင်းတယ်ကြီးလူကြီးတယောက်အဲ့ဒါသေပြီဆိုပြီးတော့သွားပြီးတော့မြုပ်ရမြုပ်လို့ကျွန်းနဲ့ထည့်ပြီးတော့ရေလေးတစ်ခေါက်နှစ်ခေါက်ထည့်လိုက်ခါရှိနေသူကပြန်တတိလဲလာပြီးတော့အဲ့မှာရေတောင်းချောက်ချောက်လန်းလန်းနဲ့အပွားအဲ့ဒီအသက်ရှင်တာကိုကယ်ရမယ်အစာမကယ်ဘဲနဲ့အဲ့ဒါချောက်ချောက်လန်းလန်းနဲ့ခေါင်းကိုအဲ့ဒါတူနဲ့ထုပြီးတော့ ပြန်ပြီးတော့မြုပ်လိုက်တယ်အဲ့လိုဇာလန်းတွေလည်းကြားမှုတာပဲအဲ့တော့ဘဝဆိုတာကံတရားအတိုင်းပဲလို့ပမာတွေတွေးတဲ့အတိုင်းတွေးရတာကတော့တက်တာပေါ့နော်တက်တာမှုလို့ရတာပေါ့အဲ့ဒါကြောင့်မို့လို့သေဆုံးခြင်းဆိုတာအာယုရဲ့ဥတ္တမရဲ့ဝိညာဉ်ရဲ့အဲ့ဒီသုံးခုချုပ်ငြိမ်းသွားပြီဆိုမှဟောရိခန္ဓာကိုယ်ကြီးကလုံးဝအခုတည်းတည်းလဲ တင်ပရေချာတွေလည်းလောကချုပ်ငြိမ်းသွားတယ်အခုတည်းကခန္ဓာကိုယ်ပုံငွေချုပ်ငြိမ်းသွားတယ်စီဝိလာဆိုတဲ့အသက်လည်းပဲချုပ်သွားတယ်ဝိညာဉ်ဆိုတဲ့သတိစိတ်လည်းချုပ်စိတ်လည်းချုပ်ငြိမ်းသွားပြီဆိုလို့ရှိရင်တော့ဒါလုံးဝသိတယ်လို့ဒီလိုသတ်မှတ်ချက်ချပါဘောဆေးပညာရတော့တမျိုးကြီးပေါ့လို့လည်းပဲပေါ့ဒါဘုရားဘာသာရဲ့ချမ်းသာအရာကတော့အဲ့တိုင်းပဲအဲ့ဒီအကြောင်းသုံးမျိုးချုပ်ငြိမ
Sahandima, Hari Kanago, you did the who are choked by the song of his solution, Edita and the period of Tamade. A Tejan Jam, they won't they be. Look, they there, Kama. I own the media. If it am not here, don't let be to yard, I own the media. Diganima, Mimi, a canary or the gonna relate him, a gonna relate him. Era Buramadari in the Nero. Now, so she young in a book with the young woman, Nina, who jolly beom of your venet. Abbe the Gali Pio, we say Shanao, Tabo. You need that, Abbe the Gabio, if you see, you need that, the Yakunja, if you see. Eredo, Edi Chanya, the Queen Yao, Tabo, come upon. Eri Najama, Bansa, Oka, Betaga, don't borrow or made them move off.
ဘယ်ပန်းတိုင်းထားတာတော့ဒီပါလိမမေးတယ်မဟုတ်ဘူးမေးရင်အဲ့ဒီကလမ်းချောင်းမှာမဟုတ်ဘူးဒုက္ခတွေရောက်တတ်တယ်ပြီးတော့တချို့လည်းမသေးခင်ကငိုရာရှင်ကြီးငိုပြီးဆိုရင်ပို့ပြီးတော့ဆုံးတယ်သူ့ခင်ဗျာဒေါမနတာရင်ဖြစ်ပြီးတော့ဒီဆုံးတော့တယ်အဲ့တော့သင်္ကန်းကြီးမှာဆိုသင်ရေးကြည့်ဘုန်းကြီးတို့စကိုင်းမှာဆရာတော်ကြီးတော့ဘယ်မှန်းနေတော့ สไลด์ด้วยไปแล้วก็เลยดาบลาโลปิสุเนี่ยปกปู่เนี่ยลงตัวไม่ตั้งหมดเปล่าเนี่ยเนี่ยไอ้ตัวตื้นไปจ้ะไอ้ขาจ้ะแล้วตัวบ้ามาเปล่าတော့บ้ามาไม่เปล่าไปแม้เลยใส่แท้มาไม่เจนัดแต่อะไรอย่างนี้พอเลยไอ้ไม่เจนัดแต่อะไรอย่างเนี่ยเว้ยเจนเราหมู่ตัวได้ขาจ้ะแล้วไอ้ ပြုစုတဲ့ပုံကိုယ်တွေပုံမှာစိတ်ကွက်မိလို့တဲ့တစီဖြစ်တစီဖြစ်နေတယ်ဒါဒီလိုမျိုးကပြောတာအဲ့တော့သူ့အတွက်ကောင်းမှုတွေလုပ်ပြီးတော့အမြတမ်းပေးဝေပေးပါအမြတမ်းပေးဝေလိုက်လို့ရှင်သူထဲနဲ့ပြေကိုသွားတော့မယ်ဆိုတယ်ဒီလိုအကြောင်းလေးပြန်ကြားတာဟုတ်တယ်မဟုတ်တယ်လို့ရန်ကုန်ကလူတွေကတော့လေချွန်နဲ့သွားမိတယ်ဒီပါရှိ အဲ့တော့လောကမှာဘဝဆိုတာတော့ရှိတာပဲသိကြတယ်အဲ့တော့သေကံဒီလေးရဲ့အာယုန်နမိတ်ဟာအလွန်တရာမှအရေးကြီးတယ်ဒါကြောင့်မလို့ငြင်းငြင်းချမ်းချမ်းလေးသိတတ်အောင်နမတ္တိကိုယ့်ကိုကြိုးစားဖို့လိုတယ်ပေါ့ကိုယ့်ကိုကြိုးစားဖို့လိုတယ်ဆိုရင်စိတ်တွေကိုယ်နောက်ဆုံးချိန်ရောက်လာပြီဆိုရင်ဆိုရင်စိတ်တွေကိုယ်မှာမရှိဘူး အားကိုးစရာတရားနှလုံးသွင်းစရာလေးတွေရှိဖို့ကုသိုလ်ကောင်းမှုလေးတွေကိုစဉ်းစားနေဖို့ဒါလေးတွေအကိုပြီးတော့စောစောကြိုတင်ပြီးတော့လေ့ကျင့်ထားနေတယ်ပေါ့မလေ့ကျင့်လို့ရှိရင်ထိုးချိန်ကြမှာတော့ခြေမကင်မိလက်မကင်မိဖြစ်ပြီးတော့ဘဝခရီးလမ်းမှာမဖြောင့်တမ်းပဲရှိတတ်ပါလေတရားကြောင့်ဘဝခရီးလမ်းဖြောင့်တမ်းမှုရတဲ့နေ့စဉ်တည်းအမြင်မိရဲ့စိတ်လေးကိုကုသိုလ်ကောင်းမှုကိုညှို့ပြီးတော့နေတတ်အောင်
ဟိုတွေ့ဒီတွေ့မတွေ့ပဲနဲ့ဟိုတွေ့ဆိုရင်ဒီတွေ့ဆိုရင်ဟိုအတွေ့တာဒါတွေ့တာမရှိပဲနဲ့မိမိရဲ့သဘာဝတရားလေးကိုသာစဉ်းစားပြီးတော့ကိုကျင့်တရားလေးကိုယ်စီလက်ခံထားပြီးတော့ဟိုဘဝတစ်ခုမှာငြိမ်းချမ်းချမ်းနဲ့ဒီကုန်းချုပ်နိုင်ရမယ်တို့ဒီကုန်းချုပ်နိုင်မှသာနဲ့နောက်ဆုံးမှာအငြိမ့်တက်ဖြစ်တဲ့နိဗ္ဗာန်ကိုမရမချင်း ဒီကဲတော့ဖြစ်လိုက်ဩလိုက်နားလိုက်သိလိုက်ဆိုရင်ဆင်းရဲဒုက္ခကြုံမိတယ်မှဖြစ်တယ်။နိဗ္ဗာန်ချမ်းသာနေတာလေကိုကျင့်ကိယနာကျင့်ကိယသိကျင့်ကိယဖြစ်တဲ့အတွက်ကိုယ်စီကိုယ်ကယုံကြည်ကြပြီးနိဗ္ဗာန်ချမ်းသာကိုရရကြောင်းသူတို့ကောင်းတရားကိုကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း။အာ